Yeah, I'm sorry, cannot do what passage am I? She might take you when Jacanji, shape by near. This is going to jump patch no? Hello, Italy, and not Tom Bissi Chimae. That's the pick under a mudo. Yabo mudo car, not so I don't know. Neo will be too lango, a bay to me, I'm a one eye on, and one jam to swap you there. Then join the sati ma twala me. Go on, you do give him pay other key taro issue. Go on, the agenoto ne, a bay do sangani, a chain my yummy, agenoto, yen se chinga, juala, domu de lo ho. Hit your yue sharp li. Told the room name a name away to a yan and yas or the wet a sooty desale shi. Nasoro le, uro the agenoto name tumli. To wet a suit tedo, way ya bami a jump. A quick beat on bahu, bound by jado. Wa jaho, menamui. Nasoro the twayway, wet tedo wind the pit. Wet a suit shi the yadi. I ain't gan suckle, the home the dear singui. Ye not deja in. What jump or drudy lay pay you, new tattoo wind beating, not so sweet or do we a jump my son with chili the yarrow go, jab your jabo, the mule lonely, ye should go, do it under her, twala ja ee. Go on go, do it lay, mimi ro piga, twat water on me, a jump, down back ja ee. He tattoo window mudoka, not so sweet or do the go on it, a do shiba me, jump down by me, go on the aquema be, then the go in go dwallow. Tarap yadi, the Nachin Sigdone, then that a bay mea lock, Jesu Dura Mudigo, they eat a sweet a mule a pian jalo ho meno mudin. Todu di toyu, ye shudi, a bay mea lock, Jesu Dura Mudigo, they got poly pigwin, the den jabio di chiwi, cut they do the rudi, a ochin, shija in. Yashin Lama by Ojibasi. So I wrote the Pipia Jonia, Janucci de Kama, Pema Pipia de Yale, so you know the Gandra Surenia, Diniama Pipia de Jonia Pipai. So the Ayan the Banjoji de Kama, the King Issue at the Pedro, we have Gapay and Nama Tuya Tana, Lungan, good low sound, you know, the King Issue, Galile, I will Udo, Fene, Ubido, Hope Gamma, Yau de Kama, Hope Gamma, Yau de Kama, Gansam, Gansama, Yau Dore Kama, any Gansama, not so sweated, Nayau, Bure. Hiroshima de garo na so suere tu na yau lu phop ya tha la chu tu ya me da mae lu ga ne chu lu ma ku ga ro na yau ma hoh be ne ta yau di lu be tu lu phop ya tha la chu tu ya da so ba chao le chu lu shima de khwe win chan ga tu yee de kha ma chu lu myo ri ko tu lai mu lo yee de twa chao chu lu myo ri ya ta song ta khu ko yong nai pho so yin a nae song tet ti na yau lu be ta yau the ko tu lu ma yong tet da chao tu di na yau lu che tha me Again, and I on a so swabby or pop body to a nail pity. I be met Luca and Magugaro, Janet, the Yapo, Mapobia, Robin, any nail tema, Bobby or Sore, Bobo, a chin is so worried to the Yapo, Ten Shazo and Lucane, Maguga, Pobiane, Madegaro, Nayap, Sugro, Santi, Pobia, and Rodria. And not the king you should talk at the jungle, the Gadara Muma. Look up Chapare, no Gadara Pinema, so Gadara Sure Muga Pale, Surushi. ဘာအမျိုးသားတွေနဲ့ကျူးလူမျိုးတွေရုံးထုတ်ပြီးနေထိုင်တဲ့ဒေတာဖြစ်တယ်เนาะကပေးတဲ့နောင်ကတော့ကျူးလူမျိုးတွေများသောအဖြစ်နေတယ်เนาะတဘာမျိုးသားတွေရှိတယ်ဒါပေမဲ့ကာတရမျိုးကပေးပြီးနေမှာရှိတယ်လေဆိုတော့ဒေကာပေါ်လီဆိုတဲ့ပြီးနေထဲမှာရှိတယ်ဒါကြောင့်အဲ့ဒီဒေကာပေါ်လီဆိုတဲ့ပြီးနေဟာမြို့ဆယ်မြို့နဲ့ဖွဲ့စည်းထားတယ်တနည်းအားဖြင့်ကိုပိုင်အုပ်ချုပ်ခွင့်ရသောဒေတာဖ
မြို့ပါဝင်တဲ့နေရာဖြစ်တယ်။အဲကြောင့်အဲ့ဒီထဲမှာကာသရဆိုတဲ့မြို့လေပါဝင်နေဆိုတော့ကျွန်တော်တွေ့နေတယ်။ဆိုတော့အဲ့ဒီမှာတဘာအမျိုးသားဟာအများစုဖြစ်ပြီးတော့ဂျူးလူမျိုးတွေလည်းနေထိုင်နေဆိုတဲ့အရာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်နော်။အဲ့တော့ဒီနောက်ဆုံးနဲ့ပတ်သက်ပြီးတော့သခင်ယေရှုခရစ်တော်ကအနာငြိမ်းစေတဲ့အခါမှာဒီကျမ်းပိုင်ကိုကျွန်တော်ကြည့်တဲ့အခါမှာကျွန်တော်တနည်းအားဖြင့်အပိုင်းပဲနဲ့အပိုင်းကျွန်တော်တွေ့နိုင်ကြလေဆိုလို့ရှိရင်ကျွန်တော်တွေ့ရတဲ့အပိုင်းတွေကနံပါတ်1ချုပ်ချင်နှောက်ရက်တတ်တဲ့နတ်ဆိုးရဲ့အကြောင်းကိုကျွန်တော်တွေ့ရတယ်။အဲ့တော့သခင်ယေရှုရှင်မှာအဲ့ဒီနတ်ဆိုးဆွဲတဲ့သူတယောက်ကဘာလို့လာကြလဲဆိုတော့ချက်ချင်းပဲပြေးလာနော်။ပြေးလာပြီးတော့တမန်ကျမ်းစာဘယ်လိုပြောတယ်လဲဆိုတော့သူကအဝေးကနေပြီးတော့ယေရှုကိုဒီကလေးလေးအိမ်မှာကူးလာတယ်ဆိုတာတွေ့တဲ့အခါမှာချက်ချင်းပဲပြေးလာပြီးတော့သခင်ယေရှုရှင်မှာပြေးလာပြီးတော့သခင်ယေရှုကိုတောင်းပါနဲ့စကားပြောတယ်။ပြီးတဲ့အခါမှာသခင်ယေရှုအဲ့ဒီလူနာထက်ကနေညှင်းထုတ်တယ်။ပြီးတဲ့အခါမှာအဲ့ဒီနတ်ဆိုးဆွဲတဲ့သူကကြမ်းမာပြီးတော့ခရီးတကြီးပေါင်းများချင်းကိုဆက်ပြောတယ်ဆိုတဲ့အကြောင်းအရာကိုကျွန်တော်တူတူတုတ်တုတ်နဲ့ကျွန်တော်တွေ့ရမှာဖြစ်ပါတယ်။အဲ့တော့ဒီနေရာမှာကျွန်တော်ဘာကိုကျွန်တော်တွေ့ရတယ်လဲဆိုတော့နတ်ဆိုးတွေဟာသခင်ယေရှုကိုမယုံကြည်တဲ့သူများကိုလွတ်လပ်စွာသူတို့နှောက်ယှက်နိုင်ခွင့်ရှိတယ်၊ချုပ်နှောင်ပိုင်ခွင့်ရှိတယ်ဆိုတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်။ဒါကြောင့်ဒီမြို့ကိုရောက်လာတဲ့အခါမှာသခင်ယေရှုရောက်လာတဲ့အခါမှာဒီနတ်ဆိုးချုပ်နှောင်ခြင်းခံရတော်သူတွေဘုရားကိုမသိတော်သူဖြစ်တယ်။ထာဝရဘုရားကိုမယုံတော်သူမသိတော်သူဖြစ်တယ်ဆိုတာသိချင်ရှာတယ်။
所以说，咱这个不如表达来说，刚才边都讲了，讲咱们要都一样多么多看，那说出来都那样多的偷懒股，啊，别都那么多呢哦，啊，论咱就算表嘞，别人家的啥品嘛，脱了越过了股可以五九九比零都表嘞，那叫不如闹些的嘞，说了些喏，听那说的个，路的个闹些别的看嘛，喏，我看他啊，片面的你呢闹些别的看嘛，路的啊，天嘛，你比如呗，对吧？啊，路路哪一说说不赢，哎喏，路的啊，天嘛，门那边呢，路的呢，啥都也不会做，没骗你。那种土狗，路里呢是个标铺，路里呢是短铺，路里街道多拉难铺呀，对，哎，那说明的，比阿呆内路吸引，是短也没路嘛。那讲路里个闹些 baby， 路里长个都送的苦，教育很多了讲，国文很多了讲，五朝钱多了讲，亚难铺对，路也车嘛都稳亚的，是吧？真路对呢。那叫那手里个，路里个是卡表嘞，卡嘛，比单单也没用。那叫那不呢，都只能政府讲嘛，都是卡表嘞，卡嘛，哎，路也阿呆内都没堵，喏，都哈在差别。所以那所有共产党的，那所有古建设的，那所有共产党的，一路天嘛，苦了呗的。那所有的都来，一路天的，就这样。但是，哎，那所有的都个，把的那所有的的，如果那些党后边的，搞得了没有嘛，心里的没有度，没有党的，一路天嘛，心里的，心里的都里过来都，那些别的，不如那些的来所言，没有党伢也十多一个都撇到来的，喏。所以，苦来的看嘞嘛，就用石头一点点倒东西。所以，地那手干嘞，干得了没有嘛？系列土里那地，拍个别人弄拍那个茶土里，对，石头叶，喏，石头叶果都稀大汤。那种讲啥发表的嘞？所以，土壤果啊，白土面嘛，多难哦，啊，乱讲就说表来了表嘞。所以，哎，你干得了没有干你比如干的嘞，俺家超满味的。哎，你干的嘞，俺爷俺妈嘛，点赞你是。No? So, any danger and arm are lanshi, any langani will shut to Arikama, Gandram, you will yop on it. Any Gandram, you toad and lampo, but two ma toalo, my ya on, dinna so sweat or two gabalukan leso, chantums of Pipido, but two ma matuana or no ship. Dropsin Nagadima Papina leso, the king ye shukrito, the payata key and nangando, payata king ye, the yaro, payashi, the goro, yago, luri at the tato, there's halare kama, Gadaram yogo, uchuto, Gadaram yogo, bindo, Gadaram yo ye, nezapito, dina soga, do ye, find net tema, the king ye shugo, lapuya, do a loa alumashi, upshilling. That's a Gadaram yo do no dali payam yen do a crito, go three duama, chop donjong, lanku lagane, she songane, duavido.ดูก็ตั้วไปแล้วจูเรปีตีลังกูเลยปะดูมามาตั้วเนี่ยเอาตัวลงเนี่ยครับแต่ไม่เอาเสียก็ไม่ได้ยากแต่คือเยชูดีไปดูมามาตั้วไหนตัวลูกได้เจ้ายืนตัวลังกูเยชูตาเป็นตัวเย่แค่เช่นพวกชิวาสิอาจารย์เยชูด้วยเจ้าเสียบามาพิชิวเยชูฮะมองได้กูเลยมาเจ้าเยชูฮะอนุโยกากูเลยมาเจ้าเยชูฮะนั่นส่วนเนี่ยวุ่นยิ่งสุดเดี๋ยวเราจันจุดตัวนั่นส่วนกูเลยล้วงมาเจ้าผู้ช่วยช่วยตัวอย่างมาพิลูเลยตูดีเอียอาลุยเอชันตะเคียนพิชิตตัวจังต
ီကာသရမြို့သားတွေဟာဆက်သွယ်ရေးခက်ခဲပြီးတော့အဲဝင်ကေလေးတည်င်းစကားတို့ကြားဖွင့်ရအတွက်လေအလွန်အမင်းခက်ခဲတဲ့အကြောင်းအရာတို့ရင်ဆိုင်ရအဲ့ကြောင့်နော်နတ်ဆိုးကဒီကာသရမြို့သားတွေကိုဘယ်သူမှမတွန်းလာနိုင်အဲဝင်ကေလေးပြတော့စီးသားတဲ့ခါမှာတခင်ယေရှုသားလေတည်နေမှာအဲ့ဒီမြို့သားများအတွက်တကားကိုဖွင့်ပေးနိုင်တယ်ဆိုတော့ကျွန်တော်တွေ့ရပါအဲ့တော့တခင်ယေရှုသားလေကျွန်တော်ရဲ့ဝိညာဉ်မျက်စိကျွန်တော်ရဲ့ဝိညာဉ်ဟာအစီအသားကိုတခင်ယေရှုသားလေဖျက်တောက်ပြီးတော့လမ်းဖွင့်ပေးနိုင်တယ်ဆိုတော့ကျွန်တော်တွေ့နိုင်တယ်။ဒီနေ့ကျွန်တော်ခရစ်တော်ကိုသိလာတာကျွန်တော်ကယ်တင်ချင်းရောက်တာဟာကျွန်တော်ရဲ့နားလေမှုန့်ကြောင်မဟုတ်ပဲနဲ့ခရစ်တော်ကကျွန်တော်ရဲ့ညာမျက်စိကိုဖွင့်ပေးတော်ကြောင်ဖြစ်တယ်ဆိုတော့ကျွန်တော်နားလည်နိုင်ပါတယ်။နောက်တစ်ခုကတော့ဒီနတ်ဆိုးကဘာလို့သိတယ်လဲဆိုတော့ဘာလို့သိတယ်ဆိုတော့ကြမ်းကြုတ်စွာညှင်းဆဲတယ်ကြည်စမ်းနော်ဒီလူကိုနော်ကြမ်းကြမ်းတန်တန်ညှင်းဆဲတယ်အဲ့တော့အဲ့ဒီအကြောင်းပြရဖို့ဒီမှာကျွန်တော်တို့တွေ့ရကလေးဆိုလို့ရှိရင်အင်မတန်မှကြမ်းတမ်းဆိုတာကျွန်တော်တို့အင်းစဲအကြောင်းကိုတမကြမ်းတာတိကျဆိုတော့သူ့ကိုသူရှာပြီးတော့เนาะတကိုလုံးသွေးတမ်းတရေရေထွက်အောင်လုပ်ပြီးတော့သူ့ကိုသူညှင်းဆဲပြီးတော့နေထိုင်ဖို့ရန်အတွက်တိနှက်ဆိုးကနေပြီးတော့တိလူတယောက်ရဲ့အတိစိတ်ရောသူ့ရဲ့ဝိညာဉ်ရောသူ့ရဲ့ခန္ဓာရောအကုန်လုံးကိုလွန်းချုံပလိုက်တယ်ဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်เนาะဆိုတော့နံပါတ်1ကပါလေဆိုရင်နောက်တစ်ခုကျွန်တော်ကြည့်တဲ့အခါမှာပါတွေ့ရတယ်ဆိုတော့နတ်ဆိုးများဟာတပါဝလွန်တပါဝလွန်အတိတရားရှိတယ်နောက်တစ်ခုနတ်ဆိုးများဒီတပါဝလွန်ခွန်အားရှိကြတယ်ဥပမာလူတစ်ယောက်ကဒီနေ့ဆန်တပုံးထန်းနိုင်ရင်ဒီနတ်ဆိုးကမကဘူးလုံးတယ်အဲကြောင့်ဒီနေရာမှာကျွန်တော်တို့ကြည့်တဲ့အခါမှာတမန်ကျမ်းစာကမှတ်တမ်းတင်ထားတဲ့အရာဘလို့ကျွန်တော်မှတ်တမ်းတင်ထားတယ်ဆိုတော့နတ်ဆိုးအဲကြောင့်နတ်ဆိုးဆွေးတဲ့အကြောင်းပုံမှန်အနေအထားပြောင်းလဲပလိုက်နော်ပုံမှန်မဟုတ်တော့ဘူးပုံမှန်လူအနေနဲ့မဟုတ်တော့ဘူးဆိုတာကိုဘယ်မှာကျွန်တော်တွေ့ရမလဲဆိုတော့ကျွန်တော်လူကအခန်းကြီး၈အပိုင်း28ကိုကျွန်တော်တစ်ချက်လောက်ဖတ်ချင်နေကိုရောကိုမြင်လည်းပြတ်ဝင်လို့အမြဲတမ်းဘုရားခင်သားတို့ကိုယ်တော်ကိုကြည်တော်တဲ့အော်ဟိလီနော်အထူးသဖြင့်တော့ဒီ
นั่นสิคนนี้มันโน้ยิ่งชุดที่กงบอกตัวแต่ตรงนี้กาลาตาชิโซนนั่นส่วนใหญ่ที่อาวุธกลุ่มอาวุธดูได้เอ็มมาไม่ดีบุได้เต็มใจจะสาบีมาเนี่ยตั้งแต่กาดราปีนาเตียวตัวเลยเอ้อตู้กูแต่จ้าน่าสู้กับตู้กูนายตัวเลยขามายูตัวเลยขามาตีลูกาเอ็มมาเลยมันนี่ตัวกูอาวุธสาเลมาวุดตัวกูปีนเต็มใจจะสาบีมาเป็นเนี่ยตัวตั้งบ่มาตัวเลยเต็มใจมาพยานลาเลยตัวเทโกกีเลยโอเฮ็ดเลยเอ็ดลูกมีเนี่ยเป็นตู้เย่กูขันตาตะคุณลุงชา
na so ga to ye poun ma ti sait ti a lo ko phyaw ka lai de so chung tui ya da jaw na so ri ha tin chai ma ni da de da jaw di ni chun lo tui ya le a kho a phwa go kwe le tin chai ma kho a phwa shi de lo khan yu chi a lo ga ta ke lo na so ye lou saung chin phe ta ke lo a ri na so ri ga te twa de lu ri ye ko sa pyu pi lo lu ri ko lein le hle phya pwe twa ni cha le chun lo the ma le a ri ka tara myo da ri ga a ri tin chai ma shi ni do te twa do wi nyin mya lo thi yin tin me ta ke lo a ri wi nyin mya lo wa ma hoh bu ba tu le na so si si phe de jaw di ni le be tin ne chun lo ta kha da li ma ha te twa de tu ga chun lo la sa ga byo de te twa pi de tu ga di lo lout de lo chun byo de ka ma te twa de wi nyin ga lo wa sa ga la ma byo bu tu di twa bi Edilu looked on to Abdulay, so Satamanapi. Ludigo, what you will lure, Eddie Nasoga, Togo, a young twinchinicama, Ludigo, a peluru, a miluru, Mount and Malulu, Sakapio Ravu, looked at that in Nasuki days Ravu, a demarginal twin. I don't do have danger in the Zagima, near me that day. Manati, Okanda, option, no shen I be made. No shen I dole, Lumupa Winjima, no shed, and no shed, be Lumupa Winjima, Mowen Sunai only, they net to Nobule, the Zoom the cool option to a choke down my name. No? ဆိုတော့ဒီလူကနတ်ဆိုးဆွဲတဲ့အခါမှာလူမှုပတ်ဝန်းကျင်မှာကျွန်တော်ကြင်ညာအောင်လုပ်နိုင်တယ်ဆိုတာကျွန်တော်တွေ့ရတယ်။ဆိုတော့ဒီအောက်ဆရာကောင်းနေတာကာသနာမြို့မှာသခင်ယေရှုရောက်လာတဲ့အခါမှာကာသနာမြို့သားတွေတယောက်မှမကြိုးဆိုခင်မှာအရင်ဆုံးဘသူကကြိုတယ်လေဆိုရင်အဲ့ဒီနတ်ဆိုးကနေပြီးတော့ယေရှုကအရင်ဆုံးသွားကြိုတာနော်ပို့ဆိုရေးလို့ကဘာဖြစ်လို့လဲဆိုခုနပြောတယ်လို့ပဲကာသနာပြည်နယ
ဲကနေပြီးတော့ခရစ်တော်ရဲ့နိုင်ငံတည်းသို့မယုံကြည်သူတွေကိုဆွဲခေါ်ခြင်းတည်း။ဒါကြောင့်ယေရှုကလည်းသူ့ရဲ့နိုင်ငံကိုချဲ့တယ်။ဒါပေမဲ့မြေကိုချဲ့တာမဟုတ်ဘူး။ဝိညာဉ်ကြီးကိုသွားပြီးတော့သိမ်းယူတာဖြစ်တယ်။နော်အဲ့တော့နတ်ဆိုးကအရင်ဆုံးကြိုဆိုကြုံတွေ့ရတယ်နောက်တစ်ခုကဘာဖြစ်လို့ဆိုတော့နတ်ဆိုးကကြိုဆိုတဲ့အခါမှာဘယ်လိုကြိုဆိုတယ်လဲဒီလားဘယ်လိုကြိုဆိုတယ်လဲအာမာကုအခန်းကြီးငါအပိုင်ငယ်ကျွန်တော်တို့ဘယ်မှာတွေ့ရမလဲဆိုလို့ရှိရင် sorry လူကကိုကျွန်တော်တစ်ချက်ကြည့်အောင်လူကအခန်းကြီး6အပိုင်ငယ်28ကိုကျွန်တော်ကြည့်မယ်နော်ဆိုတော့ကိုရောကိုခီးဦးကြိုပြုတ်လေဤကိုရောကိုမြင်နေအဲ့ဒါနတ်ဆိုးကယေရှုကိုမြင်တဲ့အခါမှာကျွန်တော်နောက်ကိုလိုက်ဆိုပါကိုရောကိုမြင်လေပြန်ဝဲ၍အမြင့်ဆုံးသောဘုရားသခင်သားတော်ယေရှုလို့ပြောတယ်။ဒါဆိုရင်နတ်ဆိုးကသခင်ယေရှုကိုတွေ့တာနဲ့သခင်ယေရှုကိုဘယ်လိုကြိုဆိုသလဲ။ပြန်ဝဲပြီးတော့တူးထောက်ပြီးတော့သခင်ယေရှုကြိုဆိုတာနော်။ခုနကျွန်တော်တွေ့ရတဲ့အရာကတော့ပြန်ဝဲတာမဟုတ်ဘူးပေါ့နော်။နည်းနည်းဒါပြန်ဝဲတာမဟုတ်ဘူးထိုင်တာပေါ့နော်။တူးထောက်တာလောက်တော့ရှိတယ်။ဒါပေမဲ့ကျမ်းစာရဲ့အတုံးနှုံးနဲ့ပေါ်ပြချက်အရာကျွန်တော်ကြည့်တဲ့အခါမှာတော့နတ်ဆိုးဟာယေရှုရှေ့မှာရောက်တဲ့အခါမှာလုံးဝပူဝတ်သွားတယ်။ဘာဖြစ်လို့လဲဆိုတော့ယေရှုဟာသူ့ရဲ့အရှင်သခင်ဖြစ်တယ်ဆိုတာကိုနတ်ဆိုးကကောင်းကောင်းသိတယ်။သူ့ကိုပိုင်တဲ့သူသူ့ကိုဖန်ဆင်းတော်သူသူ့ကိုဖြစ်စေသောပုဂ္ဂိုလ်ဖြစ်တယ်ဆိုတာသိတဲ့အတွက်ကြောင့်ယေရှုရှင်မှာရောက်တာနဲ့နတ်ဆိုးကလုံးဝပြတ်ပြတ်ဝတ်သွားတယ်ဆိုတာကိုဒီအကြောင်းအရာကိုကျွန်တော်တွေ့ရတယ်။အဲ့တော့သူတို့ကတဘာဝလို့တိချင်းရှိတယ်။ဘာတွေတိနေတယ်လဲဆိုတာနံပါတ်1တခင်ယေရှုဒီဖယားတခင်ရဲ့သားတော်ဖြစ်ကြောင်းကိုတပည့်တော်တွေကတော့မသိဘူး။ဒါပေမဲ့ဘယ်သူကတိလဲ။နတ်ဆိုးတွေကတိတယ်။ကဲဒီမှာကျွန်တော်ကြည့်ကြည့်ပါနော်။ဒီပင်လေကိုဒီကလေးလေးအိုင်ကိုဖျက်တဲ့အခါမှာသခင်ယေရှုကိုတပည့်တော်များကဖယားသခင်ရဲ့တားတော်ကိုတိကြသလားမသိဘူးလားမသိဘူးသူတို့ဘယ်လိုပြောသလဲဘယ်လိုပြောသလဲထိုလူတို့ကလေဤသူကအပေတို့တော်သူနီလေနဲ့ပင်လေဒီသူဤစကားကိုနားထောင်ပါသည်တကားလို့သူတို့ပေသူတို့အဖွဲ့ကယေရှုကိုအန်အော်တယ်ဘာလို့လဲပုံမှန်တိုင်းနဲ့ဒီပင်လေကိုဆုံးမလိုက်တာနဲ့ငြိမ်းသွားလို့ဟာဒီလူကဘာတူလဲနော်မုံတိုင်းကိုတော့မှအမိန့်ပေးနိုင်တယ်ဒါပေမဲ့ဒီကာသလအပြီးမှာရောက်လာတဲ့ခါမှာသူ့ရှေ့မှာပြတ်ဝတ်လာတဲ့နတ်ဆိုးကတော့တခင်ယေရှုကိုတည်တယ်ဘယ်လိုတည်တယ်လဲအမြင့်ဆုံးသောဘုရားသခင်ရဲ့သားတော်ယေရှုလို့ပြောတယ်။ဒါနဲ့အပြင်ဘုရားသခင်ရဲ့သားတော်လို့ပြောတယ်အတုံးအနှုံးကဘုရားလို့ပြောတာဖြစ်တယ်။ဒါဟာဘုရားဖြစ်တယ်လို့ဆိုလိုတာဖြစ်ပါတယ်။ဒါကြောင့်နတ်ဆိုးများကတခင်ယေရှုကိုကောင်းကောင်းတည်တယ်။ဒါကြောင့်ဒီနေရာမှာကျွန်တော်ကြည့်ချင်းအပြင်နောက်တစ်ခုကျွန်တော်ကြည့်ရအောင်။မာကုအခန်းကြီး9ခုနှစ်မှာတစ်ချက်လောက်ကျွန်တော်ဖတ်ချင်တယ်။မာကု
ကျွန်တော်တို့ငါးခုနှစ်မှာဘလို့လာကလေးဆိုလို့ရှိရင်ဒီမှာလေအထာတော်တို့ပြေးလာ၍ပြတ်ဝက်လေလို့ပြောပါနော်ဆိုတော့လုကာကျွန်တော်တို့ရှင်လုကာ၄အဲ၄စတိကိုချက်တော့ကျွန်တော်ဖတ်ချင်ပါလေလုကာ၄50နှစ်တစ်မှာကျွန်တော်ကြည့်တဲ့အခါမှာဘလို့လာကလေးဆိုလို့ရှိရင်အတာကအရင်တစ်ခေါက်ကဒီပေတရုရဲ့ရောက်ခမကိုသခင်ယေရှုကကျမ်းမာစေပြီးတဲ့အခါမှာအဲ့ဒီညနေမှာနတ်ဆိုးဆွေးတဲ့သူအနော်ယောကအမျိုးမျိုးဆွဲတဲ့သူတွေကိုကျမ်းမာစေတဲ့ဆိုတဲ့အကြောင်းကျွန်တော်လေ့လာပြီးပြီအဲ့ဒီချိန်တုန်းကဖြစ်ဖြစ်တဲ့အရာဖြစ်ဒါပေမဲ့အဲ့ဒီသခင်ယေရှုပေတရုရဲ့ရောက်ခမကိုကျမ်းမာစေပြီးတဲ့အဲ့ဒီညနေမှာလုတ်တဲ့နတ်ဆိုးရဲ့အများကြီးတင်ထုတ်ပဲဒါပေမဲ့အဲ့ဒီအကြောင်းအရာအတိအကျမတဲတို့လူကာတို့ကမပေါ်ပြအောင်နတ်ဆိုးအများကြီးတင်ထုတ်ပဲတဲ့လောက်ပဲနော်ဆိုတော့အဲ့ဒီနတ်ဆိုးအဲ့ဒီညနေမှာနတ်ဆိုးတွေကိုညင်ထုတ်တဲ့အခါမှာလေအဲ့ဒီနတ်ဆိုးတွေကယေရှုတည်လာတည်တယ်ဒါကြောင့်ဒီအခုကျွန်တော်လေ့လာသွားတဲ့အကြောင်းအရာမှာပဲအသေးစိတ်နတ်ဆိုးတွေကယေရှုတည်တယ်ဆိုတဲ့အကြောင်းအရာကျွန်တော်ပြရမယ်။အဲ့တော့အဲ့ဒီညနေမှာထွက်သွားတဲ့နတ်ဆိုးတွေကယေရှုဘယ်လိုတည်လဲဆိုတော့ကျွန်တော်ဖတ်ပြမယ်။နတ်ဆိုးတို့ဒီလေကိုရောဒီခရစ်တော်ဒီဟုတော့ဘုရားသခင်သားတော်ဖြစ်တော်မူသည်ဟုဟစ်ကြော်လေလူများထံမှထွက်သွားကြ၏။ကိုရောဒီခရစ်တော်ဖြစ်ကြောင်းကိုသူတို့ဒီသိကြသောကြောင့်စကားတခွန်းကိုမျှမပြောစီခြင်းကတားမြစ်တော်မူ၏။အားဝစီရမယ်နော်။နတ်ဆိုးအလုံးကယေရှုကိုတည်တယ်ဟုတ်ကျွန်တော်တချိန်တော့အဖြစ်ပြတမန်တော်ဝတ္ထုမှာကျွန်တော်အားလုံးမှတ်မိနေချင်းတယ်ဒီရှင်ဘောလူကတရားဟောတဲ့အခါမှာနော်ရှင်ဘောလူကတရားဟောတဲ့အခါမှာဘေးတရုတို့တရားဟောတဲ့အခါမှာသူတို့ကိုင်နဲ့လက်ပေါ်ကအလက်ကင်ပေါ်ကိုထိတဲ့သူတွေတော်မှနတ်ဆိုးတွေကထွက်သွားတယ်ကျမ်းမာသွားတယ်နတ်ဆိုးတွေကိုသူတို့နှင်ထုတ်ပေးတယ်အဲ့ဒီအခါမှာဒီအာဗာလဲဘသူရဲ့သားသမီးတွေလည်းမိသွားပြီးယူတယ်လေဆိုတော့သူရဲ့သားတွေကလည်းအာဘောလူရှိမှသွားတယ်ဟာကျွန်တော်လည်းနတ်ဆိုးတွေကိုနှင်ထုတ်ချင်တယ်ဆိုပြီးတော့သူတို့နှင်ထုတ်ချင်တဲ့ခါမှာဘာလုပ်တယ်လဲဆိုတော့ယေရှုနာမနဲ့နတ်ဆိုးတွေကိုသူတို့နှင်ထုတ်ကြည့်တဲ့ခါမှာနတ်ဆိုးတွေကမထွက်ပြန်နဲ့ဘာပြောတယ်လဲငါတို့ဘောလူကိုလည်းငါတို့တည်တယ်တဲ့ယေရှုကိုလည်းငါတို့တည်တယ်တဲ့မင်းဘယ်သူလဲတဲ့မင်းတို့မင်းကငါမတည်ဘူးဆိုပြီးတော့အဲ့ဒီအပေါ်မှာခုံအုပ်ပြီးတော့သူတို့ကိုသူ့ကိုတစစီဖြစ်အောင်အဝတ်အတောင်မှမပအောင်ထွက်ပြေးအောင်လုပ်တယ်နော်ဒါကြောင့်နတ်ဆိုးများသည့်တခိယေရှုကိုလုံးဝနကိုကလေးကတိနေပြီးတာ။ဘာဖြစ်လို့တိတယ်လဲဆိုတော့ကောင်းကျင်ကနေပြီးတော့ဒီနတ်ဆိုးနဲ့စာတန်အဖွဲ့အစည်းကိုဖျားသခင်ကမနှင်ထုတ်ခင်ကလေးကယေရှုနဲ့လူစီဖာယေရှုနဲ့နတ်ဆိုးများသည့်ဘယ်မှာတိပြီးသားလဲ။ကောင်းကျင်ပုံမှာသူတို့လုံးဝတိပြီးတာ။ဒါကြောင့်ယေရှုကိုမြင့်လိုက်တာနဲ့အိုးကြောက်အားလှန့်အားနဲ့တူးထောက်ပြီးတော့ပြောက်ဝက်ကုန်တယ်။ဘာသူတို့ဘယ်လိုပဲအော်တယ်လဲ။သူတို့ဝန်ခံတယ်။ဒါကြောင့်ဒီနေရာကျွန်တော်ကြည့်တဲ့အခါမှာကြည့်လေပရယ်များနော်။လေပရယ်များကယေရှုကိုဖျားနေတယ်တတ်မှတ်ဘူးလေဘရယ်များကယေရှုကိုဖျားသားတော်အနေနဲ့သူတို့မတတ်မှတ်ချင်ဘူးဒါဆိုရင်နတ်ဆိုးများရဲ့ theology တောင်မှလေဘရယ်များတဲ့တာဒီယေရှုခရစ်တော်ဟာဖျားဟုတ်မဟုတ်ဆိုတာနတ်ဆိုးများကတော့မှဘာလို့ထားတယ်လဲထောက်ခံပြီးတော့အတိပြုထားဘာမှကျွန်တော်ညင်းစရာမရှိဘာမှမလို့သူတို့ဒီနတ်ဝိညာဉ်ဖြစ်တယ်ဒါကြောင့်နတ်ဝိညာဉ်ဖျားကိုသူတို့ကောင်းတည်ခဲ့ကြတယ်ဒါကြောင့်ဒီနေရာမှာအမြင့်ဆုံးသောဖျားသခင်ကြီးသားတော်ယေရှုလို့နတ်ဆိုးကိုယ်တိုင်ကယေရှုကိုခေါ်ပါထားတယ်ဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နော်ဒါကြောင့်ဒီနေ့ကျွန်တော်ကိုယ်ပွဲတဲ့ယေရှုလုံးဝဖျားဖြစ်တာမှာပါနောက်တစ်ခုကအဲ့ဒီနတ်ဆိုးတွေကဘာတိတိတလဲဆိုရင်ထို့တို့ဒီမနေမဝေးတော့အရာနဲ့အဲ့တို့ဘယ်လိုပြောကိုရောဒီကျွန်တော်တို့နဲ့အပေတို့ဆိုင်တယ်ကိုရောကျွန်တော်တို့ကိုဘာလို့မလို့လဲလာတာအေးသူတို့ကြောက်ကိုရောကျွန်တော်ကိုဘာလို့မလို့လာတာလဲလို့ပြောတယ်သူတို့ပါဆက်ပြောတယ်ဆိုတော့အချိန်မရောက်ပြီအကျွန်ုပ်တို့ကိုညှင်းဆဲခြင်းဟာကြွလာတော်မူသလားဟုအော်ဟစ်၍ရှောက်ကြ၏ကျင်းသူတို့ဘာတိတိတလဲဆိုရင်ယေရှုဟာသူတို့ရဲ့သူတို့ကိုတရားစီရင်မဲ့တရားသူကြီးဖြစ်တယ်ဆိုတာကိုသူတို့ကောင်းကောင်းသိတယ်။ဒါကြောင့်အဲ့ဒါကိုပြသကြအခန်းကြီး20အပိုင်းငယ်30မှာဘလို့ပြောတယ်လဲဆိုလို့ရှိရင်ကျွန်တော်ဖတ်ပြမယ်။သူတို့ကိုလှည့်ဖြားသောမာနကိုလေမင်းညံကနဲ့ရောသောမင်းအိုင်သေးတို့ချဖြစ်ရင်သူတို့ဒီနှဲ့ညံမပြတ်ကပါအဆက်ဆက်ပြင်းစွာဝေဒနာခံရကြလက်တန်းတခိယေရှုကအဲ့ဒီစာတဲ့နဲ့နတ်ဆိုးတွေကိုငရေသေးမှာကြစ်ချမယ်ဆိုတာသိရတယ်။နောက်နှစ်ပေခန်းကြီးနှစ်အပိုင်းငယ်လေးမှာလည်းဗာတွေ့ရတယ်ဆိုရင်အကြောင်းမူကပြစ်မှားသောကောင်းကင်တမန်တို့ကိုဖျားသခင်ဒီနှမျောတော်မမှုငရေသေးသို့ချလိုက်ပြီးမှစစ်ကြောစီရင်ခြင်းအလုတ်မှာချုပ်ထား၍မှောက်မိုက်တန်ကျိုးနေချီနောက်တော်မူ၏။ဒါကြောင့်ကောင်းကင်သခင်ယေရှုခရစ်တော်သည်စာတန်နဲ့နှတ်ဆိုးများကိုတရားစီရင်မဲ့သူဖြစ်တယ်။တရားစီရင်မဲ့တရားသူကြီးဖြစ်တယ်ဆိုတာကိုနှတ်ဆိုးများကကောင်းကောင်းသိတဲ့အတွက်ကြောင့်ဟိုတော့အချိန်မရောက်သေးပဲနဲ့ဘာလို့ကျွန်တော်တို့ကိုလာပြီးတော့ဖျက်ဆီးဖို့လာကလေး။သူတို့တဘာဝအထက်လွန်နေအတိပြားရှိပေမဲ့ဖျားကဲတို့တို့အကုန်လုံးမသိဘူးနည်းနည်းပါးပါးပဲတို့သိအနာကလည်းနည်းနည်းပါးပါးသိတို့ဖျားသိစီလေအလောက်ပဲအကုန်တို့လေအော်မီဆိုင်းဆိုတဲ့အကုန်လုံးကိုသိခြင်းမရှိဘူးနေရာတိုင်းမှာရှိတော်သူများတို့မဟုတ်ဘူးအရာအားလုံးကိုတတ်နိုင်တော်သူတွေမဟုတ်ဘူးတချို့တွေတတ်နိုင်တယ်ကျွန်တော်လူတွေထက်တချို့တကိုးတွေတို့လုံနိုင်တယ်ဒါပေမဲ့အရာအားလုံးကိုတို့မတတ်နိုင်ဘူးတန်းကြောင်တို့ဘယ်အချိန်မှတရားစီရင်ခြင်းခံရမလဲဆိုတာလည်းတို့သိတယ်ဒါကြောင့်ဒီချိန်မှာသခင်ယေရှုကဂါသရမြို့မှာရောက်လာတဲ့ခါမှာသူတို့ထင်တာပါလေ။သွားပြီးငါတို့ကိုဖျက်ဆီးမှာငါတို့ကိုဟိုမှာအနက်ဆုံးတော့တွင်းထဲမှာငါတို့ကိုမလုပ်တော့မလဲ။ငါတို့ကိုချတော့မှာပဲလို့သူတို့စိုးရင်လေ။ဒါနဲ့ယေရှုပါအတွက်လာတယ်လေဆိုတာတော့သူတို့မသိဘူးနော်။ဒါကြောင့်ဒီယေရှုခရစ်တော်ကျွန်တော်တို့အသင်းတော်ကိုခြိဆောင်ပြီးတော့တုတ္တိယအချိန်ကြွလာခြင်းမှာကဘာမြေကြီးပေါ်မှာကြွလာတော့အနက်တထောင်နိုင်ငံတော်မတီထောင်ခင်မှာနတ်ဆိုးဝိညာဉ်ဆိုးနဲ့စာအကုန်လုံးကိုဟိုးတွင်းနဲ့ကြီးထဲမှာဘာလို့လဲချုပ်ထားတယ်။ဒါနဲ့ဒါကြောင့်သူတို့ကြောက်တယ်အဲငါတို့ကိုချုပ်ထားပြီလားပေါ့နော်နောက်တစ်ခုကနှစ်ပေ
นี่เลยมาပြောတဲ့အရာကပါလဲဆိုရင်ပြမားတဲ့ကောင်းကင်တမန်များကိုဘာလို့ထားတယ်လဲနောက်ဆုံးတော့အချိန်မှာတရားစီရင်ဖို့ရတော့အခုတန်ကျိုးနဲ့ချီထားတယ်ဒါကြောင့်ကြာစင်းတဲ့ကောင်းနတ်ဆိုးများဒီကြာစင်းတဲ့ကောင်းကင်တမန်များဖြစ်တယ်အဲ့ဒီကြာစင်းတဲ့ကောင်းကင်တမန်များထဲမှာတချို့ကိုဖရာသခင်ကအခုချိန်မှာကဘာမြေကြီးပေါ်မှာလွတ်လပ်စွာလှုပ်ရှားခွင့်မပေးဘဲနဲ့ချုပ်ထားတာရှိတယ်တဲ့သူတို့ဒါ
ီကိုလည်းငါတို့ကြိုက်တယ်လို့ပြင်းစဲလို့ကြမ်းတမ်းလို့ငါတို့ကိုလည်းချုပ်ကြောက်နေတင်းနေလို့အယံကြောက်တယ်။အဲဒါကြောင့်သခင်ယေရှုရှင်မှာအတနာခံကြတယ်နော်။အဲဒါကြောင့်နတ်ဆိုးဝိညာဉ်ဆိုးများစာတန်များဒီကပ္ပါပေါ်မှာလွတ်လပ်စွာလှုပ်ရှားပိုင်ခွင့်ဘုရားသခင်ပေးထားတယ်။ဒါပေမဲ့ဘုရားသခင်ခွင့်မပြုဘဲနဲ့သူဘာမှလုပ်လို့မရဘူး။ဘာလို့သူတို့ကြိုက်တယ်လို့လွတ်လပ်ဆိုတာယေရှုကိုဒီလောက်ကြောက်ရဲ့သားနဲ့ဖခင်ကိုကြောက်ရဲ့သားနဲ့เนาะဒါကြောင့်ယာကုပ်ကျွန်တော်တစ်ချက်ဖတ်ချင်တယ်ယာကုပ်နှစ်မှာဖခင်သခင်ကိုယေရှုကိုနတ်ဆိုးများကကြောက်တယ်တဲ့ဘယ်လောက်တောင်ကြောက်တယ်လဲဒီလားဒီမှာသင်ဒီဖခင်သခင်တဆူကြီးရှိဒီဟုတ်သင်ဒီယုံဤကောင်းပါလေဒါပေမဲ့နတ်ဆိုးတို့ဒီယုံ၍ကြောက်ရွံ့တုန်လှုပ်ကြတယ်ကြီးစနတ်ဆိုးတွေကဖခင်ကိုကြောက်တယ်ဒါပေမဲ့ဖခင်ကိုကြောက်ပြီးတော့ဘာလို့ကြိုက်တယ်လို့သူတို့လှုပ်တယ်လဲဆိုလို့ရှိရင်သူတို့အတွက်ကယ်တင်ခြင်းမရှိဘူးသူတို့အတွက်နောင်တဆိုတာမရှိဘူးသူတို့အတွက်မျှော်လင့်ခြင်းဆိုတာအနာကမှာမရှိဘူး။ဒါကြောင့်သူတို့ဟာတိမ်မထုနေမထုဘလို့ပဲနေနေထာဝရပြည့်စည်ခြင်းလို့ပြောတယ်။ဒါကြောင့်သူတို့ဟာကြိုက်တယ်လို့ဘုရားကိုကြောက်တယ်လို့သက်ရှင်ကြတယ်ဆိုတာကိုကျွန်တော်တို့ဒီနေရာမှာပြောပြချင်ပါလေ။နော်။ဆိုတော့နောက်တစ်ခုကသူတို့ဟာတာမန်ထက်အတိတရားရှိပြီးတော့နောက်တစ်ခုကတာမန်ထက်တဘာဝလွန်ခွန်အားအစွန်းနေရှိကြတယ်။ဒါကြောင့်အဲ့ဒါကိုမာကုအခန်းကြီး၅၄ကိုကျွန်တော်တစ်ချက်ဖတ်ချင်ပါလေ။မာကုအခန်းကြီး၅အပိုင်း၃နဲ့၄မှာပြောတယ်လဲဆိုလို့ရှိရင်ထိုးသူဒီတင်းကြိုက်တစ္ဆပြင်းနဲ့နေတတ်၏သူ့ကိုတန်ကျိုးနဲ့ပင်အပေသူမျက်ချီ၍မနိုင်ဘူးတဲ့ခြေချင်းချေချင်းတန်ကျိုးနဲ့အဖာများစွာခြိစမ်းတော်လဲတန်ကျိုးကိုဆွဲဖြတ်၍ခြေချင်းကိုဖြည့်တတ်၏သူ့ကိုရင့်စေချင်းကအပေတို့ညမတန်နိုင်ခြိစမ်းတန်ကျိုးနဲ့ဘလောက်ခြိချီဘလောက်တန်ကျိုးဖြစ်ဖြစ်ပြတ်သွားတယ်ဘသူမှမနိုင်ဘူးသူ့ခြေတော့တွေးထွက်တဲ့နားလေဆိုတာလဲနားမလဲဘူးခြေတော့တီနော်တွေးကြည့်ထွက်ပြီးတော့နားချင်းအောင်တုတ်ပြီးတော့တန်ချောင်းနေကြပုံဖြည့်ပလိုက်တယ်နော်ခွန်အားရှိအစွန်းရှိသူတို့မှာတာမန်ချက်ခွန်အားအစွန်းရှိကြတယ်ဆိုတာကိုကျွန်တော်ပြရမှာဖြစ်ပါလိမ့်နော်အဲဆိုရင်ဘာဖြစ်လို့ဒီလောက်အထီးသူတို့ခွန်အားရှိတယ်လေဆိုလို့ရှိရင်လူကခန်းကြီးကျွန်တော်ရှေ့အပိုင်းငယ်30မှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်ဖတ်ပြမယ်ယေရှုကလည်းသင်သည်အပေအမိရှိသည်ဟုမေးတော်မူရင်ထိုလူကိုနှက်ဆိုးအများဆွဲသောကြောင့်အကျွန်ုပ်အမိကလေးကောင်ဖြစ်ပါသည်ဟုလျှောက်ပြီးမှဒါဆိုရင်ဒီနှက်ဆိုးကိုသခင်ယေရှုကမင်းနာမယ်ဘယ်လိုလဲလို့မေးတဲ့ခါမှာဘယ်လိုပြောတယ်လဲလေးကောင်လို့ပြောနော်လေးကောင်ဆိုတာကဒါလားဘာကိုပြောတယ်လဲဆိုတော့3000ကနေပြီးတော့6000အထိဖွဲ့စည်းထားတဲ့ယောမစစ်တပ်ရဲ့အုံတုံးဖြစ်တယ်တပ်မပေါ့နော်တပ်မဓမ္မရဲ့အုံတုံးကိုပြောတာဖြစ်တယ်ဒါကြောင့်လေကောင်ဆိုတာတပ်မဖြစ်ဘူးဒါဆိုအနည်းဆုံးသူ့မှာ3000နဲ့6000ဝန်းကျင်မှာရှိတယ်နော်ဒါကြောင့်မလို့ဒါကြောင့်ဘာဖြစ်လို့နတ်ဆိုးတွေဟာဒီလိုမျိုးလူတယောက်အထဲမှာဒီလောက်များကြီးနေနိုင်တယ်လဲဆိုတော့လူဒီနံဝိညာဉ်ရှိသောကြောင့်နံဝိညာဉ်ရှိသောလူအထဲမှာနတ်ဆိုးအများကြီးနေလို့ရတယ်ကျွန်တော်တွေ့ရနော်ဒါပေမဲ့နံဝိညာဉ်မရှိသောတရိစ္ဆာန်တွေမှာအများကြီးသူတို့နေလို့မရဒါကြောင့်ဒီနတ်ကိုသခင်ယေရှုကဘယ်လိုပြောတယ်လဲညစ်ညူတော်နာလို့ပြောတယ်။နောက်စကားအာတော်စကားအစီတော်နတ်ဆိုလာလို့ရှိအမျိုးမျိုးပေါ့နော်သူတို့ကလည်းခြိကြတယ်ဆိုတော့ကျွန်တော်ပြန်ပြောပြပါလေနော်။အေးဒါဆိုလို့ရှိရင်ဒီလောက်တော့မှခွန်အားကြီးတယ်ဆိုရင်ဘယ်သူကသူ့ကိုကယ်မလဲဘယ်သူမှမကယ်နိုင်ဘူးဘယ်သူမှသူ့ကိုယဉ်ကျေးအောင်လည်းမလုပ်နိုင်ဘူးလေဘယ်သူမှသူ့ကိုအဝတ်လည်းဝတ်ပေးလို့မရဘူး။ဒါပေမဲ့နံပါတ်3မှာပါပြရတယ်ဆိုတော့သခင်ယေရှုကမိသူမြတ်ကယ်တင်လို့မရတော့သူကယ်တင်လို့မရတော့ချုပ်နှောင်ခြင်းမှသခင်ယေရှုကလွတ်မြောက်စေတယ်ဆိုတော့ကျွန်တော်တို့ပြရမယ်အဲ့တော့အပိုင်းငယ်သုံးဆုံးမှာထိုသူတို့နဲ့မနီမဝေးတော့အရာနဲ့ညားစွာတော့ဝက်အစုကြီးကျစားလဲရှိဤနတ်ဆိုးတို့ကိုလည်းကိုတော်ဒီနတ်ဆိုးတို့ကလည်းကိုတော်ဒီအကျွန်ုပ်တို့ကိုနှင်ထုတ်ရင်ထိုဝက်အစုသေးတို့ဝင်ရပါမည်အကြောင်းအခွင့်ပေးတော်မူပါဟုတောင်းပန်ကြတော့သွားကြဟုမိန့်တော်မူဤနောက်မှနောက်တစ်ချက်ကျွန်တော်ဖတ်ချင်လည်းရပါလဲဆိုရင်မာကု5:30ကိုဖတ်ချင်ပါလေမာကု5:30ကိုကြည့်တဲ့အခါမှာဘယ်လိုရေးတယ်လဲဆိုရင်ထိုပြီးမှအခြားသူမနှင်ပါမီအကြောင်းများစွာတောင်းပန်ကြတယ်။ဒါဆိုရင်ဒီနတ်ဆိုးတွေကသခင်ယေရှုနဲ့တွေ့တဲ့အခါမှာသခင်ယေရှုကသူ့ကိုပြောလေ"မင်းညညူးတဲ့နတ်ဒီလူအထက်ကနေထွက်ပါ"လို့ပြောတယ်။ပြောတဲ့အခါ"သူလည်းထွက်ချင်တယ်။ဒါပေမဲ့ तू မထွက်ချင်ဘူးကြောက်တယ်"။ဒါကြောင့်သခင်ယေရှုကိုချက်ချင်းမထွက်ဘူး။မချက်ချင်းမထွက်ပဲနဲ့သခင်ယေရှုကထွက်ပြောတယ်လေ"ကိုရောတခြားပြည်မှာတခြားမြို့မှာတခြားနိုင်ငံမှာကျွန်တော်ကိုအဝေးကြီးမနှင်ထုတ်နဲ့"တဲ့။ "तू ကပင်မှာပဲနေချင်တယ်"ဆိုတော့"ကာဒရမြို့မှာပဲ तू နေချင်"ကျော်သူနဆိုးရီကလည်းသူ့ပိုင်နဲ့သူ့နေရာနဲ့သူ့နေခွဲထားတယ်နော်နေကြော်လို့ရှိရင်မရဘူးတဲ့ဖြစ်နိုင်တယ်တဲ့သူတို့နေကြော်ဟိုဘက်ကမတော်ပါရစီနဲ့နော်ဒီမှာပဲကျော်သူတို့ရဲ့ကောင်းဆောင်ကတော့ဘာလို့လဲဆိုတော့စာတန်ဖြစ်တယ်နတ်ဆိုးမင်းကတော့စာတန်လူစီဖာဖြစ်ခဲ့တယ်လို့ဖြစ်တယ်အာဒီအခုဒီလူထဲမှာပူးသွားတဲ့သူကတော့သူ့အောက်ကလူကြီးပေါ့သူစီမံခန့်ခွဲပေးတာဖြစ်မယ်နော်တဲ့သူတို့ကသူတို့ပိုင်ရသူတို့ရှိကြပဲနော်ဒါပေမဲ့တခင်ယေရှုရောက်လာလို့ရှိရင်လုံးဝသူမတတ်နိုင်ပါဘူးနော်တဲ့သူကပါလေတခြားပြည်ကိုမတော်ပဲနေပြန်မနေမလဲဝက်အထဲမှာပဲကျွန်တော်ကိုတွားခွင့်ပေးပါလို့ပြောတယ်နော်ဝက်အထဲမှာတွားနေမလို့ပဲပြောတယ်နော်ဒါပေမဲ့သူတို့ဝက်အထဲမှာတခင်ယေရှုကတွားကြလို့လည်းပြောလိုက်ရောအဲ့ဒီနတ်ဒီကဝက်ဒီကိုပါလုတ်လိုက်တယ်လေတင်လေဝက်ဒီကိုအကုန်တတ်ပလိုက်တာဟိုးအမြင့်ကြီး
干涉天嘛，共同控场都落过来的。那看耶稣基督标准嘛，怎么样？咱们外天嘛，要不落过来怎么样？那让约翰看第一声，第一声嘛，耶稣嘛表嘞。The code, coaching, the chin, Pierce, Chinga, Lata, Inga, Gavado, Lale, Toro, the Aten, Luyum, Yamaka, Valley, Atene, Pison, Bunari, Chisan, the King issued a Malalusin, Dilua, Attention, Chimakasayabu, Luda Pita, Lupisone, no, Luda Pita, Lulomayabu, Luda Pita, Eman Yap, Damet the King issue, Yala, they come up, but do not puny loma, Yan, Nido, Mawakan, Yen, Shu, and Mayon, Conebe, to look up. ဒါကြောင့်နတ်ဆိုးကကြီးစမ်းနော်ယေရှုကဒါမျိုးမှာလာခြင်းဒီနတ်ဆိုးရဲ့ချုံနောက်ခြင်းကိုလက်ပေါင်းယောက်များဆိုခံစားရတော့သူကိုလွတ်မြောက်စေတော်လေနတ်ဆိုးကတော့အဲ့ဒီလူအထက်ကနေတော့ထွက်သွားတယ်ဒါပေမဲ့ယေရှုရဲ့သာသနာကိုဆက်ပြီးတော့ဆက်တိုးလို့မရအောင်တော့သူမရရအောင်ပါလို့လည်းနောက်ရှက်တယ်တမျိုးမဟုတ်တမျိုးယေရှုရဲ့သာသနာကိုဖျက်ချင်တယ်ဒါဒီနေ့လေးပဲသူကဒီတိုင်းပဲဆက်အလုပ်လုပ်နေ
လို့ဒီမှာကျူးလူမျိုးတွေရှိတယ်တပားမျိုးသားတွေဝက်မွေးတယ်လဲဆိုလို့ရှိရင်တပားမျိုးသားတွေအတိတ်ကနေတဲ့အတွက်ကြောင့်တပားမျိုးသားတွေကလွတ်မြောက်သွားတာလည်းဖြစ်နိုင်တယ်နော်ကျူးတွေကဝက်မွေးပိုက်ခွင့်လို့ရှိဝက်စားပိုက်ခွင့်လည်းတို့မှာမရှိကြဘူးကြည့်နောက်တစ်ခုနံပါတ်၄ပါတွေ့ရတယ်ဆိုတော့ဟုတ်ပြီကောင်းပြီဒါဆိုရင်ကိုယ်တော်တိကျပြန်နေ sorry no မတက်ခံချင်ရှင်းပါအဲ့ငယ်32ရောက်လာနောက်ဆုံးဒီထွက်၍ဝက်သေးတို့ဝင်ပြီဝက်အဆူရှိသမျှဒီ iron gun soft တို့တဟုန်တိပြစ်စုတေးချာဆိုတော့ဝက်ကဘယ်လောက်တော့တည်လဲအကောင်ပေါင်း2000ကျော်တည်တယ်ဒါဆိုဒီနေမှာဒီလူသေးမှာနှစ်ဆိုးအားလုံးဒီ2000ကျော်ရှိနေတယ်ဆိုတာကိုကျွန်တော်တွေ့လို့ရှိရပါတယ်နော်အဲ့ငယ်33ဝက်ကြောင့်တော်တို့ဒီလေပြေး၍မြို့သေးတို့ဝင်ပြီလေနှစ်ဆိုးဆွဲတော့သူတို့ဤအကြောင်းမှဆ၍ဖြစ်လေသမျှတို့ကိုကြားပြောကြတော့တမြို့လုံးလေယေရှုကိုတွေ့အံ့တော့ကထွက်လာကြ၏ကိုတို့ကိုတွေ့မြင်လေမိမိတို့ဒီထဲကထွက်သွားတော်မူပြီအကြောင်းတောင်းပန်ကြ၏ဝမ်းနေစရာပဲကဲဒီချင်းကိုယူဆောင်လာတယ်ဝမ်းကြောင့်ချင်းကိုယူဆောင်လာတယ်လွတ်မြောက်ချင်းကိုပေးဖို့လာတော်ညာလေပဲဒီမြို့သားတွေရှိတို့ဝက်ကြောင့်တော်တို့ဒီလားတရင်ပို့တယ်နော်အဲ့ဒီခါမှာသူတို့ရောက်လာတယ်ကြားခွင့်ရှိတယ်မြင်ခွင့်ရှိတယ်ဒါပေမဲ့သူတို့မယုံပဲနဲ့လက်မခံပဲနဲ့ကဲဒီချင်းယေရှုခရစ်တော်ကိုညင်းပယ်ပြီးတော့တခိယေရှုကိုပါလေညင်းလည်းမညင်းစေကိုတော့ကျွန်တော်တို့ဒီကနေပါလေထွက်သွားပေးပါလို့တောင်းပန်ကြတယ်ကဲနတ်ဆိုးကတခိယေရှုကိုပါတောင်းပန်တယ်လေနတ်ဆိုးကယေရှုကိုကြိုးဆိုတယ်ပြီးတဲ့ခါမှာနတ်ဆိုးကယေရှုကိုပါတောင်းပန်တယ်လေဝက်အထဲမှာဝင်ပါရစေလို့တောင်းပန်ဆိုတော့အဲ့ဒီဝက်အထဲလဲဝင်ရောနောက်ဆုံးတခိယေရှုအတွက်ကာသရမြို့သားတွေကယေရှုဘယ်လိုတောင်းပန်တယ်လဲထွက်သွားပါလို့တောင်းပန်တယ်။ဒါကြောင့်ဒီလေကောင်ပေါ့နော်လေကောင်ကိုကျွန်တော်ပြောလို့ရပြီ။လေကောင်ကဒီလူနှစ်ယောက်ကိုချုပ်နှောင်ထားခြင်းဒီဝိညာဉ်ပိုင်းဆိုင်ရာမှာလဲကာသရမြို့သားများကိုစာတမာနကသူတို့ရဲ့ဝိညာဉ်မျက်စိကိုချုပ်နှောင်ထားတယ်ဆိုတာလဲကျွန်တော်ပုံဆောင်ချက်တွေ့နိုင်တယ်နော်။အဲ့တော့သူတို့ယေရှုကိုမမြင်နိုင်ဘူး။ယေရှုကိုလက်မခံယေရှုကိုမကြိုဆိုကြဘူး။ဒီနေ့တမန်ကျမ်းစာကပြောတယ်လေဆိုရင်ဖယားသခင်ဤသားတော်ယေရှုခရစ်တော်ကိုလက်ခံယုံကြည်တဲ့သူဟာဖယားသခင်ရဲ့သားဖြစ်တယ်။သေခြင်းကနေအသက်ရှင်ခြင်းကိုကူးမြောက်မယ်နော်။ကောင်းကင်အမွေခံသားဖြစ်ရမယ်ဆိုတဲ့ကတိလို့ရှိတယ်။ကြောင့်ဒီနေ့လည်းပဲသင်ရဲ့အသက်တာခြင်းမှာလည်းသခင်ယေရှုကိုလက်ခံတယ်ကြိုးဆိုတယ်ယေရှုခရစ်တော်ကယ်တင်ပိုင်ရှင်ဖြစ်လက်ခံယုံကြည်တယ်ဆိုရင်သင်နဲ့ကျွန်ုပ်ကိုဖယားသခင်ကဘလောက်ပြည့်အပြစ်များပါလိမ့်စေကျွန်ုပ်ကိုသူ့သားသမီးအဖြစ်ပြန်တယ်ပြီးတော့လက်ခံပြီးတော့နေရာပေးတယ်ဆိုတဲ့ဝတ်မြောက်စရာကျွန်တော်ရှိမှရှိပါတယ်။ဒီနေ့ကာသရမြို့သားတွေကတော့သခင်ယေရှုကိုပယ်ခဲ့ကြတယ်။ဒီနေ့ရောဒီနေ့သခင်ယေရှုကိုကျွန်တော်ပယ်မှာသခင်ယေရှုကိုကယ်တင်ရှင်အနေနဲ့ပဲကျွန်တော်လက်ခံမလားယေရှုကိုရှင်ပယ်အဖြစ်ကျွန်တော်ရဲ့သခင်အဖြစ်နဲ့ကျွန်တော်ဘဝအသက်တာမှာလက်ခံမလားအရေးကြီးပါယေရှုကိုတခင်နေရာမှာကျွန်တော်လက်ခံလို့ရှိရင်တော့ကျွန်တော်တို့လည်းပဲစာတမန်နဲ့ချုပ်နှောင်ခြင်းလုံးဝခံစရာမရှိဘူးဆိုတော့ဒီနေရာမှာပြောပြချင်ပါလေ။အဲတော့နောက်တစ်ခုကတော့ဗာလေးဆိုတော့အဲ့ဒီနတ်ဆိုးဆွဲခြင်းကနေကျမ်းမာသွားတဲ့သူတယောက်ကဘာလုပ်တယ်လဲဆိုလို့ရှိရင်သူကျမ်းမာသွားတဲ့ခါမှာတခင်ယေရှုကအဲ့ဒီမျိုးသားနေရာဗာလေးထွက်သွားမှာလို့ပြောတဲ့ခါမှာယေရှုဟာငါထွက်ကိုလာတာမဟုတ်ဘူးငါဒီမှာတရားဟုတ်ကိုလာတာမင်းတို့ပြောတဲ့ငါထွက်ရမလားယေရှုမပြောဘူးနော်။ယေရှုကလက်မခံတဲ့နေရာကိုအလုံးမလို့မယုံတဲ့နေရာကိုအလုံးမလို့ယေရှုနဲ့ကျွန်တော်တို့ကတခါလေးကြွားတယ်။နားမထောင်ချင်ပါဘူးဆိုမှအတင်းတွားပြီးတော့ပြောချင်တယ်နော်။ဆိုတော့ယေရှုကသူတို့ညင်းပယ်တဲ့ခါမှာယေရှုဟုတ်ကဲ့ပါဆိုတော့ပြန်ထွက်သွားတယ်။ဒါပေမဲ့ယေရှုလာတာအလေးပါပဲဖြစ်နိုင်လေ။ဒီလူနှစ်ယောက်လွတ်မြောက်ဖို့ရန်အတွက်လွတ်မြောက်သွားတာအလုပ်ပြီးသွား။ဆိုတော့အဲ့ဒီခါမှာအဲ့ဒီကြမ်းမာသွားတဲ့သူကဘာပြောတယ်လဲဆိုရင်ဒီအကြောင်းတော့လူကမှာကျွန်တော်တွေ့ရနှစ်ယောက်စလုံးပြောတာလည်းဖြစ်ချင်မှာဖြစ်ရင်ဖြစ်မှာပေါ့နော်။တယောက်ရဲ့စကားကိုပဲဒီမှာမှတ်တမ်းထား။အဲ့ဒီခါမှာအဲ့ဒီလူကကိုတော်ဘာဖြစ်တယ်လဲ။ကိုတော်နဲ့အတူရှိပါမယ့်အကြောင်းတောင်းပန်လေ။ကဲမြို့သားတွေကတော့ယေရှုထွက်သွားဖို့တောင်းပန်တယ်။ဒါပေမဲ့ဒီလူနှစ်ယောက်ကတော့ဘာတောင်းပန်တယ်လဲ။ကိုတော်နဲ့ကျွန်တော်အတူတူနေချင်တယ်။အတူတူလိုက်နေလို့တောင်းပန်။
အဲ့ဒီခါမှာယေရှုကခွင့်ပြုသလားခွင့်မပြုဘူး။ဘာပြောတယ်လဲဆိုတော့မင်းကိုအိမ်ကိုကိုပြန်ပါတဲ့။ဖျားသခင်ကတနာချင်းစိတ်တော်နဲ့တနာလို့နော်။အရန်တနာလို့မင်းကိုဘယ်လောက်ကျေးဇူးပြုပြီးတော့ဒီဘဝကနေဘယ်လိုလွတ်မြောက်စေတယ်လဲဆိုတဲ့အကြောင်းကိုမင်းရဲ့ဆွေမျိုးတွေကိုတက်တဲ့ခါမှာပြောပါ။ဒီနေ့လည်းပဲဖျားသခင်ကဒီနေ့ကျွန်တော်ကယ်တင်ခြင်းကိုရောက်စေတာနော်။ယုံကြည်တော်အားဖြင့်ယေရှုတော်ကြောင့်ကယ်တင်ခြင်းကိုရောက်ရတယ်တဲ့။ကိုယ့်ကိုယ်တိုကြောင့်လုံးဝမဟုတ်ဘူးလို့သမာကျမ်းစာပြောပါတယ်။ကျွန်တော်ရဲ့ကောင်းခြင်းကြောင့်မဟုတ်ဘူးတဲ့။ဖျားသခင်တနာလွန်းလို့ကျွန်တော်ကိုငရဲကကယ်တင်တာ။ဒါကြောင့်ဒီနေ့ဖရားရဲ့ကေတင်ခြင်းဖရားရဲ့တနာခြင်းတနာလုံးလို့ကျွန်တော်ကယ်တာတော့ကျွန်တော်လည်းအဲ့ဒီလေကောင်ဆွဲတဲ့နတ်ဆိုးဆွဲတဲ့လူလိုပဲကျွန်တော်လည်းမွေးကလေးကအဖြစ်သားကွာစဉ်းစားကြည့်နေတိုင်းကာယကံဝစီတံမနောကံနဲ့အဖြစ်လုပ်တယ်ဒီနေ့ဖရားသားကျွန်တော်ဖြစ်လင့်ကစားအဖြစ်သေးပါပဲနေခြင်းအဖြစ်ကိုတကောက်ကောက်လိုက်မိတယ်နော်အဖြစ်ကိုမမုန်းနိုင်ဘူးအဖြစ်ကိုကျွန်တော်စိတ်မနာဘူးနော်ကျွန်တော်အဖြစ်သားစာတန်သားနော်အပြစ်ငရဲနဲ့တေချင်းကိုလုံးဝကျွန်တော်တွားပဲလုံးဝလွတ်လန်းမရှိဘူးကျွန်တော်တို့ကျွန်တော်ကောင်းမှုကုသိုလ်ရှိသမျှလည်းဘုရားသခင်ရှိမှညစ်တော့အဝတ်ဆုံးနေပဲတူတယ်တင်လောက်ဖြောက်မှတ်တဲ့ဘုရားရှိမှာကျွန်တော်ရဲ့ကောင်းသောအချက်ကိုတွားပြပြတော့ကိုယ်တော်ကောင်းကင်ပေါ်မှာကျွန်တော်ကိုလက်ခံပါလို့ပြောဖို့လုံးဝမဖြစ်နိုင်တော့ဘူးတကယ်တော့ကျွန်တော်အားလုံးဟာစာတန်နဲ့အတူငရဲတွားခွင့်ဆိုလုံးဝတရားမတရားရခိုင်မှုတည်ချောင်းဒါပေမဲ့ဘုရားသခင်ကတနာလွန်းလို့ယေရှုကိုယ်တိုင်ကြွလာပြီးလက်ဝါးကားတိုင်းမှာအသက်ခံအသက်ဆွန့်အသေးခံပြီးတော့ကျွန်တော်တို့ကိုအပြစ်တရားရဲ့ကျွတ်ဘဝကလွတ်မြောက်စေငရဲကလွတ်မြောက်စေငရဲတစ်ခုကလည်းကျွန်တော်ကယ်တင်တာမဟုတ်ဘူးနော်အပြစ်ရဲ့ကျွတ်တဲ့ကလည်းကယ်တယ်လို့ကျမ်းစာပြောပါတယ်ဒီနေ့ကယ်တင်ချင်းရောက်တဲ့သူကအပြစ်ရဲ့ကျွတ်ကလည်းလုံးဝထွက်ကိုထွက်တယ်ဒါကဖရားရဲ့ရွေးချယ်ဖြစ်တယ်။အပြစ်ထဲကမထွက်ဘူးဆိုရင်ဖရားတကယ်ရွေးချယ်တည်တက်တာမှမပြမြောက်ဘူး။ဒါကြောင့်ဒီနတ်ဆိုးဆွဲတဲ့သူကသူချမ်းသာသွားတဲ့ခါမှာဘယ်တော့မှအဲ့ဒီနတ်ဆိုးထဲမှာပေါင်းဖော်တော့ဘူး။သူဘာလို့ကလေးဆိုတာကြောင့်ဒီနေရာမှာတော့ဂျေဇုတော်ကိုခံစားရတဲ့သူကသခင်ယေရှုရဲ့ဂျေဇုပြန်လဲပြီးတော့တုံ့ပြန်တယ်။ဒီနေ့ဖရားခင်ဂျေဇုတော်တွေကိုကျွန်တော်ခံစားရတယ်။ကဲဒီဂျေဇုဂျေဇုကိုကျွန်တော်ခံစားတယ်ဘယ်လိုပြန်တုံ့ပြန်မလဲ။ဖရားရဲ့ကယ်တင်ခြင်းအကြောင်းကိုပြောမယ်။ဖရားရဲ့ကောင်းမြတ်ခြင်းကိုတဆုံတယောက်တော်သူကိုဝေမျှတက်တည်ခံခြင်းအားဖြင့်ပဲကျွန်တော်ဂျေဇုပြန်လဲပြီးတော့တုံ့ပြန်လို့ရတယ်။ဆိုတော့အဲ့ဒီလူကပြန်သွားပြီဘာလို့ကထင်လဲ။ထိုလူဒီသွား၍ယေရှုတည်းအပေမျှတော့ဂျေဇုပြုတော်မူသည်ကိုတေဂါဘောလီပြည်တွင်တည်င်းကြပြောသည်ဖြစ်၍ခတ်သိမ်းတော်သူတို့သည်အံ့ဩခြင်းရှိကြ၏။ဒီစသူကကာသရမျိုးသား။ဒါပေမဲ့တေဂါဘောလီပြည်ဆယ်မျိုးစလုံးပတ်ပြီးသွားပြီးအကုန်လုံးတရားဟုတ်ပြလိုက်တာ။အဲ့တော့ခရစ်တော်နောက်ပိုင်းမှာရှင်ပြန်ထမြောက်ပြီးတဲ့နောက်ပိုင်းမှာအဲ့ဒီတေတာမှာအေဝံဂေလိတရားတကားဖွင့်ပြီးတော့ဖြစ်နိုင်တယ်။ဒါကြောင့်ယေရှုကတော့တွားလို့မရပါဘူး။ယေရှုကဘုသူ့ကိုမွေးထုတ်ခဲ့တယ်လေ။နေခံမြေခံအမှုတော်ဆောင်။နေခံမြေခံပြောင်းလဲတဲ့သူကိုထားခဲ့လိုက်တာ။ तू အမှုတော်ဆောင်တဲ့မဟုတ်တပည့်တော်နေနဲ့ခေါ်တာမဟုတ်ဘူး။ဒါပေမဲ့ तू ခံစားရတဲ့အရာကိုသူ့နိုင်ငံသူ့ပြည်နယ်မှာဝေငှချင်အဖြစ်လူတွေအန်အောပြီးဖရာကိုတည်လာနိုင်တယ်။နော်တော့ဒီနေ့လေကျွန်တော်ကအမှုတော်ဆောင်လို့တင်းအုပ်တို့မလိုဘူးဖရားရဲ့ကယ်တင်ခြင်းဖရားရဲ့ကောင်းမြတ်ခြင်းကိုပြောခြင်းဒီလူတိုင်းရဲ့ကြီးမားတဲ့အခွင့်အရေးဖြစ်တယ်။တင်းပြောလို့ပြောရင်ပြောင်းလဲရင်တင့်အတွက်ကောင်းကင်မှာအဲ့ဒါအမွေပဲ။တင်းမပြောရင်လည်းပြောင်းနေမှာတဆုံတယောက်ကိုဖရားပြောမှာ။ဒါကြောင့်ကျွန်တော်ပြောရတယ်ဆိုတာကျွန်တော်အတွက်အရန်အခွင့်အရေးဖြစ်တယ်ဆိုတာကိုကျွန်တော်တို့နားလည်ရပါမယ်။ဟုတ်ပြီဒါဆိုရင်ကျွန်တော်ချုပ်ကြည့်တဲ့အခါမှာဒီနေ့ဟုတ်နော်နောက်ရှက်တဲ့နတ်ဆိုဟာသခင်ယေရှုခရစ်တော် ਨੇ တွေ့တဲ့အခါမှာသူတို့မှာတာမန်ထက်ပိုလွန်တဲ့အသည့်တွေတကိုးတွေရှိပြီးမင်းသခင်ယေရှုကဒီနေ့လုံးဝမလွတ်မြောက်နိုင်တဲ့နတ်ဆိုရဲ့ချုပ်နှောင်ခြင်းခံစားရတဲ့သူယေရှုကလွတ်မြောက်ရှိတယ်ဆိုတာကျွန်တော်တွေ့ရတယ်။ဒီတေကဘောလီမြို့သားများရဲ့တုံ့ပြန်မှုကဝန်းနေစရာပဲ။ဒါပေမဲ့လေယေရှုတော်ကိုခံရတဲ့သူရဲ့တုံ့ပြန်ခြင်းကတော့အရန်ကောင်းပါလေ။သူဟာဘုရားကောင်းမြတ်ခြင်းကိုဆက်လက်ဝေငှပြီးတော့ဟောပြောလို့ဆိုတော့ကျွန်တော်တွေ့ရမှာဖြစ်ပါလေ။ဒါကြောင့်ကျွန်တော်စာတန်နဲ့ပတ်သက်ပြီးတော့ဒီအကြောင်းအရာကိုကျွန်တော်လေ့လာခြင်းအပြင်စာတန်နဲ့ပတ်သက်ပြီးတော့ဆယ်ချက်ကျွန်တော်သိစရာအကြောင်းရှိပါတယ်။နံပါတ်1နတ်ဆိုးများသည့်ကြဆင်းတဲ့ကောင်းကင်တမန်များဖြစ်တယ်ဆိုတာကိုကျွန်တော်တို့သိရမယ်။နံပါတ်2ကတော့ဗာလဲဆိုရင်အဲ့ဒီနတ်ဆိုးများမှာကောင်းဆောင်ရှိအဲ့ဒီသူတို့ရဲ့ကောင်းဆောင်ဟာဘာလို့လဲဆိုတော့စာတန်ဖြစ်တယ်နော်။နောက်နံပါတ်3ကတော့စာတန်နဲ့နောက်လိုက်များတဲ့အကန့်အသတ်ထဲမှာရှိတယ်။သူတို့ရဲ့တည်ခြင်း၊သူတို့ရဲ့ခွန်အား၊သူတို့ရဲ့တတ်ဆွမ်းနိုင်ခြင်းအားလုံးဟာအကန့်အသတ်ထဲမှာပဲရှိတယ်။တတိယအဆုံးတက်နော်နံပါတ်၄ကတော့သူတို့ရဲ့ပန်းတိုင်ဒီကိုယ်ွယ်ချင်းကိုခံပွင့်ရတယ်ဆိုတော့နတ်ဆိုးဝိညာဉ်ဆိုးတွေကလူထဲမှာပူးတယ်ပြောတယ်ဟိုနေရာမှာကြောက်အောင်လုပ်တယ်ဒီနေရာမှာအိုးဘယ်လိုခေါ်မလဲကြက်သိမ်းထားအောင်လုပ်တယ်ဒါတွေအရာအကုန်လုံးကသူတို့ရဲ့နောက်ဆုံးအန်တီမပန်းတိုင်ရည်ရွယ်ချက်ဒီပါလေကိုယ်ွယ်ချင်းကိုရယူခြင်းတော့ကြောင့်ဖြစ်တယ်ညောင်သခင်ယေရှုကိုတော်မှကျွန်တော်ကိုတစ်ချက်တော့ဦးချပါလောကအရာအကုန်လုံးပေးမယ်လို့ပြောတယ်ဒါကြောင့်စာတန်အတွက်အကြီးမားဆုံးသောတန်ဖိုးရှိသောအရာဒီကိုယ်ွယ်ချင်းဖြစ်တယ်ကဲမိတ်ဆွေတို့ကျွန်တော်ယုံကြည်သူများတော့ကဲမျက်နှာလေးကြည့်ကြည့်အောင်ကဲကျွန်တော်တို့အတွက်တန်ဖိုးအကြီးဆုံးကပါလေစာတန်အတွက်တော့ကိုယ်ွယ်ချင်းဟာတန်ဖိုးကြီးမှာဆိုသူ့အလိုချင်းဆုံးဖြစ်တယ်ကျွန်တော်အလိုချင်းဆုံးကပါလေဒီနေ့ကိုယ်ွယ်ချင်းဟာစာတန်ကတန်ဖိုးထားဆုံးဖြစ်တယ်စာတန်အလိုချင်းဆုံးအဲ့ဒါဘုရားပုံကံတခြားပစ္စည်းဥစ္စာတွေကိုမျက်လုံးမဟုတ်ဘူးလောကပစ္စည်းဥစ္စာစာတန်တော့ဘာမှတုံ့ဆောင်မရဘူးဒါမှရှိတဲ့သူရတယ်ရှိစီရလည်းမလိုဘူးဒါပေမဲ့ကိုယ်ွယ်ချင်းဒီသူ့အတွက်ဒါကြောင့်သူ့အပူစော်တယ်ပတာတယ်ကြက်ပြီးတက်တယ်နော်ဟိုပတ်စံนี่ကပ်ပေးတယ်အဲ့ဒါတွေအကုန်လုံးဒီပါလေကိုယ်ွယ်ချင်းဖြစ်တယ်အဲ့ဒီနေ့ကျွန်တော်အလူငွေထည့်တယ်ပေးတယ်ကိုယ်ွယ်ချင်းမှာတာတွေဟာပါလေဖရာကိုယ်ွယ်ချင်းဖြစ်တယ်
နော်ဒါကြောင့်လူတွေကိုကိုးကွယ်ချင်းလိုချင်တဲ့အခါမှာလူရဲ့အတက်တော်ဆန္ဒကပဲရတယ်ဒါမှမဟုတ်ပါရတယ်အလှူပစ္စည်းတွေသူရတယ်ယိုသေးမှုတွေရတယ်ကြောက်ချင်းတွေသူရတယ်အဲ့ဒါသူဂျေနတ်တာဖြစ်တယ်ဒါကြောင့်ငရဲမသွားခင်မှာစာတန်ကတော့လူကြီးဘယ်လိုခေါ်မလဲရတယ်လောက်ကိုးကွယ်မှုကိုယူနောက်ဆုံးကျွန်တော်ကတော့သူ့ကိုးကွယ်မှာမဟုတ်ဘူးဒါပေမဲ့ဖျားကိုမကိုးကွယ်အောင်နှောက်ရှက်သူကိုလည်းမကိုးကွယ်ဘူးဖျားကိုကိုးကွယ်ချင်တန်ဖိုးမထားဘူးခရစ်တော်နောက်မလိုက်အောင်အထက်အရာတော့ကိုမဆွဲလာအောင်ခရစ်တော်ရဲ့တပည့်တော်မဖြစ်အောင်အပြစ်ထဲမှာချုပ်ထားမယ်တခုခုဆွဲလန်းချင်းမှာချုပ်ထားအောင်စာလာကနေ့နေ့ညညမှာအိတ်ပဲနဲ့ကြိုးစားတယ်နော်ကျွန်တော်တို့ကတော့အိတ်လိုခေါက်ခေါက်ဖြစ်နေတဲ့အချိန်မှာစာတန်လုံးဝအိတ်ချင်းမရှိဘူးအိတ်မဲ့နေ့လည်းမရှိဘာဖြစ်လို့လဲသူမကြခင်သွားတယ်သူလုပ်เสียရှိတယ်သူကိုးကွယ်ချင်းရယူချင်တဲ့ရတယ်အကုန်လုံးသူရယူပြီးတော့သူသွားမယ်နော်အတူတူခေါ်သွားမယ်ပုံကိုလည်းရှိပါလေလောကမှာရှိတဲ့အချိန်မှာစာတန်ကကိုးကွယ်ချင်းကိုသူရတာငရဲရောက်သွားရင်သူကိုးကွယ်ချင်းမရတော့ဘူးလေနော်ပြီးသွားပြီတဲ့ဒီနေ့စာရံကအကြီးအကျယ်ကိုးကွယ်ခြင်းကိုအမြဲတမ်းလိုက်ယူနေတယ်နော်အဲ့တော့လောကပစ္စည်းဥစ္စာကိုပဲကျွန်တော်တို့အယံဆွဲလန်းတတ်မဲ့တယ်ဆိုရင်လည်းဒါလည်းပဲကျွန်တော်ကလောကကိုးကွယ်ခြင်းဖြစ်သွားတယ်နော်စာတန်ကိုတိုက်ရိုက်မဟုတ်တော့လေတွယ်ဝဲတော့ညီအောင်ကျွန်တော်ကိုးကွယ်ခြင်းဖြစ်တယ်ဒါကြောင့်ရုပ်တုကျွန်တော်တတိထားနောက်နံပါတ်5အချက်ကပါလဲသူတို့ရဲ့အလုတ်ကပါလဲဆိုတော့မှားယွန်းဆိုတာတင်ကြမယ်မှားယွန်းနဲ့ prophet မှားယွန်းနဲ့တင်ဥစ္စာမှားယွန်းနဲ့တရားဟောစီမှားယွန်းနဲ့တင်ကြတဲ့သူဒီနေ့အများကြီးပေါ်လာပြီငါယေရှုလို့တော့မပြောတဲ့သူတွေအများကြီးရှိလားငါယေရှုလို့မပြောပေမဲ့ကြမ်းပါရမယ်ချမ်းသာရမယ်ဒါတွေကိုပဲနှိမ့်တိုင်းဟောပြောတယ်မှားယွန်းစွာတွင်တင်တဲ့အရာတွေအများကြီးအဲ့ဒါစာတန်မာနဲ့ရဲ့တွေးဆောင်ခြင်းယုံကြည်သူတွေကိုတမာတရားစင်ကြယ်စွာမခံယုံအောင်တွေးဆောင်နေသူရဲ့လုပ်ရဖြစ်တယ်တဆေးထဲတာအញ្ញံတော်ရဲ့စာတန်မာနဲ့ကဒါကြောင့်ကျွန်တော်တို့ရဲ့ယုံကြည်သူတက်တာအထဲမှာတင်နားထောင်တဲ့တရားဟောချက်ထဲမှာတဆေးပါလာပြီဆိုရင်တင့်ရဲ့ယုံကြည်ခြင်းတည်းမကြမှာတော့မလန်ဆန်းတော့နော်နောက်တစ်ခုကတော့သူတို့ကတော့ဖျားယောင်တွေးဆောင်ဖို့အဖြစ်ထဲမှာရောက်ဖို့နောက်တစ်ခုကတော့တိုက်ခိုက်တယ်ညှင်းဆဲတယ်အဲ့ဒီ news တွေကိုကျွန်တော်လုပ်နံပါတ်6ခရစ်တော်ကစာတန်ကိုလုံးဝအောင်မြင်ခဲ့ပြီဆိုတာကိုကျွန်တော်တွေ့ရဟေပြဲခန်းကြီးအတစ်ချက်လောက်ဖတ်ကြည့်အောင်ဟေပြဲခန်းကြီးနေ့အပိုင်းငယ်ကျွန်တော်တို့စလေးကိုကျွန်တော်ကြည့်တဲ့အခါမှာဘာတွေ့ရသလဲဆိုလို့ရှင်ထိုသူငယ်တို့ဒီအသွေးအသားနဲ့ဆက်ဆံကြသောကြောင့်ခရစ်တော်သည်အသေးခံတော်မူသောအားဖြင့်သေခြင်းတရားကိုအစိုးရသောသူဒီဟုသောမာနဤတကုတ်ကိုဖျက်ဆီးခြင်းက၎င်းသေဘေးကိုကြောက်ရွံ့တက်တက်လုံးကြွန်ခါရသောသူကိုကင်ဆွတ်ခြင်းက၎င်းထိုသူငယ်တို့ဤသူအသွေးအသားကိုစောင့်ယူတော်မူ၏အဲ့တော့ယေရှုခရစ်တော်လက်ဝါးကနေမှာအသေးခံလိုက်တာကစာတန်ကိုလှုပ်အောင်ပလိုက်စာတန်ကိုအစ်စ်ဖြက်ဆီးလိုက်တယ်။ဘာဖြစ်လို့လဲကျွန်တော်တို့ဟာအဲ့ဒီလေးကောင်းကဆိုးဆွဲတဲ့သူတွေလိုပဲဘာဖြစ်တယ်လဲ။တင်ချင်းတရားကိုအစိုးရတော့စာတန်မာနရဲ့တကူကိုဖြက်ဆီးလို့တေဘေးကိုကြောက်လို့တသက်လုံးစာတန်ရဲ့ကျွန်ကျွန်တော်ဖြစ်နေတာ။ဒါကြောင့်တေဖို့ကြောက်နေတာဒီစာတန်ရဲ့ကျွန်ဖြစ်နေတယ်။ဒီနေ့ကိုဗစ်ဖြစ်မှာအားလုံးကြောက်ပါတယ်။ဒါပေမဲ့ကိုဗစ်မဖြစ်ရင်ကျွန်တော်ကြားမှာပဲ။ဒါပေမဲ့တေဖို့တော့ကျွန်တော်တို့တည်ခြင်းတရားရဲ့ကျွန်နေမဟုတ်တော့ဘူး။ဒါကြောင့်တေးရင်ငရဲ့အပေလားမှာဖြစ်တဲ့အတွက်ကြောင့်အယံကြောက်ရွံ့နေတဲ့ဘဝကနေပြီးတော့ယေရှုခရစ်တော်ကအသွေးအသားရှိတဲ့ကျွန်တော်တို့ကဲ့သို့အသွေးအသားလှုပ်ရှားတည်းကိုခံယူပြီးတော့အသွေးအသားအပြင်ကျူးလွန်သောကျွန်တော်ရဲ့အဖြစ်ရှိသမျှအားလုံးကိုလက်ဝါးကားတိုင်းမှာအသေးခံအသက်ဆွန့်ပြီးတော့ကျွန်တော်အားလုံးကိုအဖြစ်စီရင်ခြင်းတဲ့ကနေရွေးနှုတ်လိုက်တယ်ကျွန်တော်တို့တွေ့ရတယ်။ဒါကြောင့်ယေရှုခရစ်တော်ဒီတေးခြင်းမှာရှင်ပြန်ထမြောက်ခြင်းအပြင်အသေးခံခြင်းအပြင်လူသားများအားလုံးကိုစာတန်မာနရဲ့တေးခြင်းရဲ့ကျွန်ကနေပြီးတော့ကယ်နှုတ်မဲဆိုတာကိုမသိခင်ကလေးကဘာလို့ကလည်းပြပီးတာဖြစ်တယ်။နတ်ဆိုးတွေကိုနင်ထုတ်တယ်။ဘာလို့သူဒီနတ်ဆိုးစာကန်အားလုံးကိုအနိုင်ယူတော့သူဖြစ်ကြောင်းကိုပါလေကြိုတင်ပြီးတော့ပေါ်ပြတယ်။နံပါတ်ခုနှစ်နတ်ဆိုးများဤနတ်ပူးချင်းဆိုတာကအမှန်တကယ်ဖြစ်တဲ့စစ်မှန်တဲ့ဒါဟာမမှန်တဲ့ຢ່າງမဟုတ်ဘူးတကယ်ရှိတယ်နော်။နံပါတ်7ကတော့ယုံကြည်သူများနတ်ပူးချင်းလုံးဝမရှိနိုင်ပါဘူး။တေကောခန်းကြီး6ပိုင်းရဲ့စစ်ကိုမှာတင်တို့ကိုခန်းသားတွေဖယားသခင်ပိတ်မှန်တော့ဖြစ်တယ်။ဖယားသခင်ဝိညာဉ်တော်ကိန်းဝတ်တယ်လို့ကျမ်းစာပြောပါတယ်။ဒါကြောင့် young jee tu born again တကယ်ဖယားသားစစ်တွေခရစ်တော်အထဲမှာရှိတယ်။တန်ရှင်တော်ဝိညာဉ်တော်အထဲမှာတကယ်ရှိတော့ young jee tu အထဲမှာစာတန်နတ်ဆိုးလုံးဝမပူးနိုင်ဘူး။ဘာဖြစ်လို့လဲ young jee tu အထဲမှာမာနတဲ့စာတန်တဲ့တာ၍တကူကြီးတော့ခရစ်တော်ရှိတော့ကြောင့်လုံးဝနတ်ဆိုးဝင်လာလို့မရဘူး။ဒါကြောင့်မေဆွေတင်နတ်ဆိုးကိုကြောက်တယ်။နတ်ဆိုးပူးမှကြောက်ရင်ဘာမှမဖြစ်ဘူး။ယေရှုခရစ်တော်ကိုကယ်တင်ပိုင်ရှင်ဖြစ် young jee ချင်းပြီးလုံးဝလုံးထမင်း။ခရစ်ယာန်ဒီတချင်းဆိုရင်တော့နတ်ဆိုးတွေကြောက်တယ်။အနည်းနာမှာတို့နေမနေရနံပါတ်6နံပါတ်9နတ်ဆိုးဝိညာဉ်ဆိုများနဲ့စာတန်အတွက်အနာကညှို့နှင့်ခြင်းလုံးဝမရှိပါဘူး။ဒီပြေခံခြင်းနှင့်အပိုင်းငယ်ကျွန်တော်26မှာကြည့်တဲ့ခါမှာတော့ပြောတယ်ကျွန်တော်ယေရှုခရစ်တော်လာတာဟာကောင်းကင်တမန်တော်မှစာဖို့မဟုတ်ဘူးလေ။အာဗြဟံအမျိုးကိုမှစာဖို့ဖြစ်တယ်။ဒါကြောင့်ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းဒီနတ်ဆိုးအတွက်လုံးဝမပါဘူး။လူအတွက်ပဲပါတယ်။ဒါကြောင့်နတ်ဆိုးအတွက်အနာကဘုရားသခင်နဲ့ပြန်နေဖို့ဆိုတဲ့ညှို့နှင့်ခြင်းလုံးဝမရှိဘူး။သာရပစ္စည်းချင်းငရဲတစ်ခုတည်းပဲတို့မှရှိတယ်။နံပါတ်10ဝိညာဉ်ဆိုးများနတ်ဆိုးများကကျွန်တော်ရဲ့ညံမျက်စိကျွန်တော်ရဲ့ဝိညာဉ်နာများကိုပွဲစေနိုင်တယ်။ကဲတင်ချင်းကြားတော်ညာလည်းသဘောမပေါက်ဘူးလေ။နှုတ်ကပတ်တော်နားထောင်တော်ညာလည်းပဲမနှိုးထနိုင်ဘူးနော်။ဘလို့ပဲနှုတ်ကပတ်တော်ဖတ်တော်ညာလည်းပဲမလန်းဆန်းနိုင်ဘူး။ကျွန်တော်ရဲ့ဝိညာဉ်နာမကြောင့်ဝိညာဉ်မျက်စိတွေကိုခွန်အားမရအောင်သူဟာလောကအရာတွေနဲ့ကျွန်တော်ရဲ့ဝိညာဉ်မျက်စိကိုမဟုတ်စားဖုံးနိုင်တယ်၊ပွဲစေနိုင်တယ်ဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။
ဒါဆိုတခင်ယေရှုနဲ့ပတ်သက်ပြီးတော့ဒီအဖြစ်အပျက်မှာပါတယ်ကျွန်တော်တို့တွေ့ရတယ်ကြည့်ကြအောင်တခင်ယေရှုနဲ့ပတ်သက်ပြီးတော့ယေရှုတည်ထောင်မိနိုင်ငံယေရှုတည်ထောင်မဲ့နိုင်ငံဒီနတ်ဆိုးများနှောက်ရခြင်းနဲ့လုံးဝကင်းလွတ်သောနိုင်ငံဖြစ်ပါတယ်ဖျားရှင်ပုံကြည့်ပါစေတခင်ယေရှုမကြခင်မှာကြွလာပေါ့ဒီကပါနေကြီးပေါ်မှာနှစ်ပေါင်းတထောင်နိုင်ငံတော်တည်ထောင်မှာအဲ့ဒီနိုင်ငံတော်မှာလုံးဝနတ်ဆိုးဝိညာဉ်ဆိုးတွေးဆောင်ခြင်းဒီမာယွန်းနဲ့ပရောဖက်တို့နော်မာယွန်းဆိုတာတင်ကြားတာတို့နတ်ပူတာတို့ဘာမှမရှိတော့တဲ့နိုင်ငံရှိတယ်အဲ့ဒီနိုင်ငံဟာကျွန်တော်တို့မျှော်လင့်ချက်ဖြစ်တယ်အဲ့ဒီနိုင်ငံကျွန်တော်တို့ဝင်စားရမှာဖြစ်တယ်နံပါတ်1အဲ့တော့ဘုရားတခင်ယေရှုသားတွေတေချင်းနဲ့ကျွန်ခံရတော့ကျွန်တော်တို့အားလုံးကိုကယ်တင်နိုင်သောပုဂ္ဂိုလ်ဖြစ်တယ်ဆိုတာကိုလေကျွန်တော်တို့တွေ့နိုင်မှာဒီဖြစ်ဖြစ်နောက်တစ်ခုကတော့ယေရှုစီစာတန်နဲ့အပေါင်းပါအားလုံးကိုဗျာစီမဲ့ပုဂ္ဂိုလ်ဖြစ်တယ်ယေရှုဟာနတ်ဆိုးနဲ့စာတန်အားလုံးပေါ်မှာတကူအားစာအာနာပြိဝါသောထာဝရရှင်ဘုရင်အမြင့်ပေးပိုင်ခွင့်ရှိသောပုဂ္ဂိုလ်ဖြစ်တယ်ဆိုတာကျွန်တော်သိရပါတယ်ဒါကြောင့်ယေရှုကိုကျွန်တော်ကိုယ်ရတာယေရှုအကြောင်းပြောရတာယေရှုအတွက်အသက်ရှင်ရတာယေရှုကိုချီးမွမ်းရတော့လောကမှာအမှန်ကန်ဆုံးအတန်ဆုံးဘာမှမရှိတော့ဘူးဆိုတာကိုဒီနေရာမှာကျွန်တော်တွေ့ရမှာဖြစ်ပါလေ။ဒါဆိုရင်ဒီနေ့မိတ်ဆွေနဲ့ကျွန်တော်တို့စဉ်းစားဆရာရှိတဲ့ရပါလေဆိုလို့ရှိရင်စာတန်ဒီတင့်အားချုပ်နှောင်ရချောင်းမြောင်လည်းရှိပါ။ဧပိ9:10ကဘယ်လိုပြောတယ်လဲ။တင်တို့ဤယံသူဒီဟုသောမာနတ်တီဟောက်တော်ချင်းသိကဲ့သို့အပေသူကိုဝါမျိုးရမည်ဟု၍လှဲ့လေရှာဖွယ်လက်ရှိ၏အပိုင်ကြီးခုနှစ်မှာတော့ဘုရားသခင်ကမင်းတို့ကိုတတိနဲ့ကြည့်နေတယ်။ဒါကြောင့်မလို့စိုးရင်စရာအကုန်လုံးဘုရားသခင်ကိုအပ်ပါလို့ပြောတယ်။နော်ဘုရားသခင်မအိတ်ဘူး။နော်အပိုင်ကြီးရှင်းမှာတော့စာတန်မအိတ်ဘူးဆိုတာပြန်ပြောထားတယ်။စာတန်ကဘာတော့မအိတ်တယ်လေ။ဘယ်သူကိုဝါရမလဲ။ဘယ်သူကိုမျိုးရမလဲ။ဘယ်သူကိုချီနှောင်ရမလဲ။ဘုရားအတွက်အသက်ရှင်နေတဲ့သူကိုအသက်မရှင်နိုင်အောင်အပြစ်နဲ့ချီနှောင်ဖို့မလွတ်မြောက်နိုင်အောင်ဘလို့လုပ်ရမလဲဆိုနေနေညညမအိတ်ပေးနဲ့ဟောက်တော့ချင်းသိကဲ့သို့ကျွန်တော်တို့ကိုအယားစိတ်ဝင်စားပြီးလိုက်ပြီးရှာဖွေနေပါလေ။နော်။စာတန်သားသမီးတွေကိုစာတန်ကနှောက်ယှက်စရာမရှိပါဘူး။သူသားသမီးတွေ။ဒါပေမဲ့ဘုရားသားသမီးတွေအမှားတရားတို့အသက်ရှင်နေတယ်ခရစ်တော်တို့တက်တည်ခါမယ်ဘုရားတို့ကျွန်တော်အသက်ရှင်မယ်ဘုရားခင်ကောင်းမြတ်ခြင်းကျွန်တော်ပြောမယ်လို့စဉ်းစားတော်သူများကိုသာနာမန္တကအမြဲတမ်းယုံကြည်သူဘောနကယ်များကိုချုပ်နှောင်ပွင့်တော်အမြဲတမ်းချောင်းနှောင်ရှိတယ်။ဒါဆိုရင်ဒီနေ့သာနာမန္တရဲ့ချုပ်နှောင်ခြင်းကိုသင်ခံစားရပြီလားနော်။သာနာကတင့်ကိုချုပ်နှောင်ထားပြီလားကျွန်တော်ကိုချုပ်နှောင်ထားပြီလား။ဘာကဘုရားအတွက်မတော်နိုင်အောင်ဘုရားအတွက်မရှင်းတတ်နိုင်အောင်ပါအားဖြင့်သာနာကတင်းနဲ့ကျွန်တော်ကိုချုပ်ထားတယ်ပြန်လို့ကိုကျွန်တော်စဉ်းစားရစာတန်ကချုပ်ထားတဲ့တူ၍ဖျားအတွက်ကျွန်တော်မရှင်းပါနိုင်ဘူးစာတန်ကချုပ်ထားတဲ့၍ဝိညာဉ်ပိုင်းဆိုင်မှာမလွတ်လပ်နိုင်ဘူးဒါကြောင့်ဒီနေ့အားပေးခြင်းနဲ့စာတန်ရဲ့ချုပ်နှောင်ခြင်းကိုမခံဖို့ရတဲ့ကျွန်တော်ပါလုပ်မယ်ညာကိုအထန်းကြီးလေးအပိုင်ငယ်ခုနှစ်ဩစာတန်ချုပ်ထားပြီဆိုရင်ပြန်ယုံဖို့မလွယ်ဘူးနော်မလွယ်ဘူးနော်မျက်ရည်ကျရမယ်လူချောက်ရမယ်အများကြီးကျွန်တော်တို့ဖိုးခပေးရမယ်စာတန်ကကျွန်တော်ကိုချုပ်မိပြီဆိုရင်ဒါမှမဟုတ်တခင်ယေရှုပဲကျွန်တော်တို့လွတ်မြောက်စေတယ်ဒါကြောင့်ချုပ်ထားခြင်းခါရရပြီဆိုရင်အခင်ယေရှုခရစ်တော်ရှင်မှာမျက်ရည်နဲ့ကျွန်တော်တိုးဝင်ပြီးပြန်လေ့ကျင့်ရမယ်။ယာကုပ်အခန်းကြီးလေးအပိုင်ငယ်ခုနှစ်ထို့ကြောင့်ဘုရားသခင်အလိုတော်လို့လိုက်ကြတော့မာနကိုစီးနာကြတော့တို့ပြုလင်တူးသည်တင်တို့ထံကပြေးသွားလိမ့်မည်။ဘုရားသခင်နှချင်းကကြတော့တို့ပြုလင်တင်တို့နှချင်းကတော်မူလိမ့်မည်။အဲဒါကြောင့်နံပါတ်၁ဇာတမာနဝိညာဉ်ဆိုးတွေကကျွန်တော်ကိုချုပ်ထားလို့မရ။ကျွန်တော်ကိုခြီထားလို့မရအောင်လုပ်နိုင်တဲ့အရာကတော့နံပါတ်၁မိမိကိုယ်ကိုဘုရားသခင်အလိုတော်တို့အနှံပါမိမိအလိုကိုတည်စီပါကိုအလိုစံတနောက်ကိုလိုက်တွေ့ဖျားအလိုတော်ကိုလုံးဝမလိုက်နိုင်ဘူးကိုအလိုကိုလက်ဝါးကားထဲမှာခါရိုလစ်တော်နဲ့သူကျွန်တော်တေးပြီလို့ကိုရဲ့စံတတခုရောက်လာတိုင်းမှာဝန်ခံတယ်ဆိုရင်တင်းဒီဖျားရဲ့အလိုတော်၌ရှင်းလာတယ်ဖျားအလိုတော်ကိုညှစ်လိုက်တဲ့ဆိုရင်မာနရဲ့အလိုမိမိအသွေးသားစံတမှာရှင်းလာတယ်ပေဖက်မှာကျွန်တော်ရှင်းဖို့ယူမယ်ဒါကြောင့်တင်းဒီစာတန်ကလောကချုပ်ထားလို့မရအောင်တင်းနေခြင်းနဲ့ဆိုရင်ကိုယ့်ရဲ့အတ္တကိုယ့်ရဲ့ဆန္ဒကိုယ့်ရဲ့ဘဝတစ်ခုလုံးကိုဖရာသခင်ရဲ့အလိုတော်ထဲမှာလုံးဝအပ်ပလိုက်တာလုံးဝအပ်ပလိုက်ပါဖရာသခင်ရဲ့အလိုတော်နဲ့စန့်ကျင်ဘက်ဖြစ်မရတစ်ခုမှငါမလုပ်ချင်ဘူးလုံးဝမလုပ်ဘူးရွှေထုတ်ရမယ်ဆိုရင်လည်းဖရာအလိုတော်နဲ့စန့်ကျင်လုံးဝမလုပ်နိုင်ဘူးအဲ့ဒီလိုတင်ဆုံးဖြတ်နိုင်လေဆိုရင်တော့စာတန်ကတင့်ကိုလုံးဝချုပ်လို့မရဘူးတကယ်လို့အဲ့လိုမဆုံးဖြတ်နိုင်ဘူးဆိုရင်တော့စာတန်ကတင့်ကိုချုပ်ထားမယ်လွတ်ဖို့လည်းမလွယ်ဘူးနံပါတ်၁စီတာပါမကြိုးဆိုပါနဲ့နော်စာလမန္တကတခါတလေမှကျွန်တော်တို့အကြံလာပေးတယ်ကျွန်တော်တွေးဆောင်တယ်ကျွန်တော်တို့လည်းသိတယ်ဒါဟာဖရားအလိုတော်နဲ့မညီဘူးထုတ်ကပတ်တော်နဲ့မကိုက်ဘူးသိတယ်ဒါပေမဲ့သိသည်ကြီးနဲ့ပဲဘာဖြစ်သွားတယ်လဲပါသွားတာဒါကြောင့်စာနာနာပဲဆိုတော့သိတာနဲ့ပါလို့လဲစီတာပိုင်ခွင့်ရှိတယ်အချင်းစာတန်ကတော့သို့ဆုတ်တခင်ယေရှုအချင်းစာတန်ကတော့သို့ဆုတ်ပါလို့နှိပ်ပေးတယ်ဒီနေ့လည်းပဲကျွန်တော်တို့ယေရှုခရစ်တော်ရဲ့နာမအဖြစ်ချင်းစာတန်ငါ့ကိုအကြံမပေးနဲ့ယေရှုနာမနဲ့ထွက်သွားပါငါသည်ဖရားသခင်အလိုတော်တိုင်းမှာအသက်ရှင်မဲ့သူဖြစ်တယ်လို့ခုခုလာတယ်ဆိုရင်မကြိုးဆိုးနဲ့သူ့မောင်းထုတ်ရနော်ဒါကလေကိုယ့်ရဲ့စံတကိုရွေးချယ်ဖို့ဖြစ်တဲ့အခါမှာဘာလုပ်မလဲချက်ချင်းပြန်ထွက်နော်ဒါကြောင့်ကျွန်တော်တို့ကိုဘာကချုံနှောင်ထားတယ်နော်ဂိမ်းကကျွန်တော်တို့ချုံနှောင်ထားနိုင်တယ်ပြီးညစ်ညူးမတန့်ရှင်းတဲ့ညစ်ညူးတဲ့အပုံညစ်ညူးတဲ့ဗီဒီယိုချင်းချင်းအပြင်နဲ့စာနာကကျွန်တော်ချုံနှောင်တယ်ဒါဆိုအဲ့ဒီအရာတွေကိုတင်ကြည့်ဖို့ရအတွက်လက်ကလေးကပါပြီးဆိုရင်ဘာလုပ်မလဲချက်ချင်းပြန်ထွက်ချင်းစားတာယေရှုနဲ့ထွက်အဲ့ဒီလိုလက်ချင်းဖတ်များလာရင်လုံးဝစာနာကတင်မနိုင်တော့ဘူးဒါကြောင့်မလက်ချင်းပဲနဲ့ဝင်ကြရမှာ
ရတယ်နောက်တော့ဖယားသခင်ထံသို့များများချင်ကပ်ပါနော်ဖယားနဲ့များများနေရင်စာတန်ဝေးမယ်ဖယားမျက်မှောက်တော်ထဲမှာများများနေရင်စာတန်ဝေးမယ်ဖယားမျက်မှောက်တော်ဆိုတာကအိမ်မှနေမှမဟုတ်ပါဘူးကားမောင်းနေရင်နဲ့လိုက်ရှောက်နေရင်နဲ့ဈေးသွားနေရင်နဲ့အလုံးလုံးနေရင်နဲ့ဖယားမျက်မှောက်တော်ကျွန်တော်တော်လို့ရတယ်ဖယားကောင်းချင်ကျွန်တော်စင်ချင်အားဖြင့်ဟိုဖယားသခင်ကိုချီးမွမ်းချင်အားဖြင့်နော်တခြင်းဆိုချင်အားဖြင့်ဖယားနှုတ်ကပတ်တော်ကိုလှိမ့်လာချင်အားဖြင့်နားထောင်ချင်အားဖြင့်ဖယားရှိမှာများများချင်းကပ်ရင်တင်းတီးဖယားနဲ့တူလာမယ်ယေရှုနဲ့တူလာမယ်အလုံးဝစာနဲ့ကတ်လို့မရဘူးဒါကြောင့်ဒီနေ့ယေရှုသားနဲ့တင့်အားချုပ်နှောင်ထားသောအရာအားလုံးမှလုံးလုံးလွတ်မြောက်စေနိုင်တယ်ကိုယ်ခေါ်အားနဲ့မရဘူးမိတ်ဆွေနော်ကိုယ့်ရဲ့ကြိုးစားမှုနဲ့မရဘူးကိုယ့်ရဲ့အတိတ်တရားနဲ့မဖြစ်နိုင်ဘူးထားတယ်လဲထားတယ်လဲနော်ချုပ်ထားတယ်ပြန်လွတ်သွားတယ်ပြန်ချုပ်တယ်ပြန်လွတ်သွားတယ်အဲကြောင့်ကျမ်းစာတစ်ချက်ကပြောတယ်တခင်ယေရှုသတိပေးတယ်တတိထားတော့တယ်မင်းတို့ယုံကြည်သူဖြစ်လာလို့ရှိရင်နဲ့နတ်ဆိုးအဲ့တော့လေကောင်ဆွဲတဲ့သူကတော့တခင်ဆွဲတာအဲ့တော့လေကောင်ကလည်းနောက်တစ်ခုကျွန်တော်စဉ်းစားမိတာပေါ့နော်ကာသနာပြီကနေပြီးသူကမထွက်သွားချင်ဘူးဆိုတာဘာဖြစ်နိုင်တယ်လဲဆိုတော့ဒီကောင်တနေ့နေ့ကျရင်ငါပြန်ဝင်လို့ရမယ်တော့အဲ့ဒါချောင်းနေဝင်ပြီးသားဆိုတော့သူထောက်ဝင်ချင်တယ်လေတခြားပစိမ့်နေရာမှာသူသာသနာပြုတ်ပြီးပြန်ပြီးတော့ထုတ်ဖို့ရမှာခက်တယ်အဲတခါဝင်ပြီးသားဆိုသူ့အတွက်နည်းနည်းပိုလွယ်တာဟုတ်သူအချောင်းသိနေဒီလူထဲမှာဘယ်လိုဝင်ရလဲသူအတီတီသွားပြီလေအဌာနသွားပြီဟုတ်တယ်မလားဥပဒေအဌာနသွားပြီဝင်လို့လွယ်သွားပြီအဲကြောင့်တခြားနေရာကိုမသွားချင်ဘူးနတ်ဆိုးကနော်တဘောပေါ်တယ်နော်အဲ့ကြောင့်တခင်ယေရှုကပြောတယ်နတ်ဆိုးဟာလေအဲ့ဒီလူထဲကထွက်သွားတယ်။အိုးတဲကန္တာရမှာရှောက်သွားတယ်နေစရာမရှိဘူးလေဘယ်သူမှလက်မခံဘူး။ဒီနေ့လေကျွန်တော်ရှင်မှာနတ်ဆိုးကလာတယ်နော်ကျွန်တော်ကအိတ်ခံထားတယ်ဆိုတော့သူကတော့ကောင်းကောင်းနှက်ပြီးလာနေမှာနော်ဟိုဟာတာပတိထားမယ်နော်။ဆိုတော့အဲ့ဒါကြောင့်အဲ့ဒီလူကားလေအဲ့ဒီနတ်ဆိုးကဘယ်သူမှနေစရာမရှိတဲ့ခါမှာလေအဲ့ဒီသူနေခဲ့တဲ့နေရာဟောက်မှာပြန်လာကြည့်တယ်လေ။ထားမှာဥဟာတာကိုပြန်လာကြည့်တယ်အမေဥဟာတာမကျန်းစာလည်းမဖတ်ဘူးဆိုလည်းမတောင်းဖះချီးမွမ်းတာလည်းမရှိဘူးဖះနဲ့လည်းဝေးနေအေးဆေးပဲသူပျော်ပျော်ပဲနေနေတယ်ဆိုရင်အဲ့ဒီနတ်ဆိုးကဘယ်လိုနေလဲနောက်ထပ်သူ့ထက်ဆိုးတဲ့နတ်ဆိုးခုနှစ်ယောက်ထပ်ခေါ်တယ်ခုနှစ်ယောက်ထပ်ခေါ်ပြီးတော့ထပ်ဝင်လာတဲ့ခါမှာအဲ့ဒီလူရဲ့ရှေ့ဖြစ်နောက်ဖြစ်ဟန်ထက်ရှေ့ဖြစ်ဟာတာ၍ဆိုးတယ်ဒီနေ့လက်ဝါးကားတိုင်းတရားအားဖြင့်ယေရှုခရစ်တော်ကိုယုံကြည်ခြင်းအားဖြင့်ခရစ်တော်နဲ့ကျွန်တော်အတူသေးပြီလို့သင်ဝန်ခံခြင်းအားဖြင့်ကျွန်တော်တို့ဒီဘယ်သူနဲ့ပေါင်းပြီးကြလဲစာတန်ရဲ့ပါတီကလည်းထွက်ပြီးခရစ်တော်ကိုယုံကြည်ပွေတဲ့ကျွန်တော်ထွက်လာပြီဒါပေမဲ့ဖယားသခင်အလိုတော်ကနေပြီးတော့ဟွာဝေးပွင့်တဲ့ဆုံးဖြတ်တဲ့ခါမှာကျွန်တော်တို့ကိုစာတန်ကအရင်ထက်ကိုဆိုးတဲ့ဘဝအတ္တကိုဖျက်ဆီးပွင့်တဲ့အမြင်နဲ့ကြောက်ပါဒါကြောင့်တော်တော်လေးကျွန်တော်တို့တမာတတိနဲ့ရှိပါလို့ကျမ်းစာခဏခဏပြောတာတမန်တော်တွေကတတိရှိမှတတိရှိပါကယူဆိုင်ပါတေချာစောင့်ကြည့်ပါလို့ပြောတာဖြစ်တယ်ဒါကြောင့်ယေရှုသားနဲ့တင်အားချုပ်နှောင်ထားရအားလုံးကိုလွတ်မြောက်စေနိုင်ပါတယ်ဒါကြောင့်ကျွန်တော်ပါလို့မလဲအနာစီတာချင်းကပါစာရမန်ရဲ့ချုပ်နှောင်ခြင်းမခံဖို့ရန်အတွက်မိမိကိုယ်ကိုအနံစာရန်ကိုစီးတာပြောဖယားတခင်ထာမှာချင်းကချင်းအဖြစ်မာနရဲ့ချုပ်နှောင်ခြင်းဘဝကနေပြီးတော့လွတ်မြောက်ပြီးတော့ဝိညာဉ်တော်နဲ့ပြည့်ဝတော်သူခရစ်တော်အတွက်လွတ်လပ်စွာအသက်ရှင်နိုင်တော်သူများဖြစ်နိုင်ပြုရန်အတွက်ဝေမျှပါတယ်အားလုံးဖျားရှင်ကောင်းချီးပေးပါစေI don't know why